တရားနှလုံးသွင်းကြတရားပဲအာယုံပြုကြယနေ့ဗုဒ္ဓမြတ်စွာသာသနာတော်နှစ်2500မြန်မာတို့ရဲ့ဟောဟာကောစာတက္ကရာ1380ခုနှစ်တရင်ကျော်လာဇန်15ရက်တရင်ကျော်လာပြီးအဘိဓမ္မာအခါတော်နေ့မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့ရီစုခမ်းမအတွင်း9ရက်တိုင်းစီရင်ကျင်းပပြီးတော့ဓမ္မရန်ဒီမိုးကုတ်ဝိပဿနာ9ညအထူးတရားဝဲကြီးယနေ့3ညမြောက်သောနေ့ဒီဟို၌မိုးကုတ်မြို့ကိုအမိပြုလျက်နေ့စဉ်လေးရပြု၌ပရိယပฏิပတ်သံဃာတော်တော်များတို့ကိုကျူးစာမရှိတော်သံဃာတော်အရှင်သူမြတ်တို့၏ဘုံရိပ်ကံရှိမေတ္တာရှိဩဝါဒရှိတို့ကိုခိုးလုံး၍မိုးကုတ်မန္တလေးမုံရွာမူဆယ်ရန်ကုန်တောင်သာနေပြီးတော့
Yamana Yashi Yamara, the Mogo Vipatana Yita, Jam Daijinia, Uzi Barana, Nayagajo, Nangaro Mahagamatana, Sia, Damakatika, Hosana, Hidadara, Ramadana, Muajo, Damada, this Yadonia, Season, your Jambu, Oara, Bukai, Player, Anya, and the Adama, the Timia, Lomus, Ogomedi, Jimmy, Uzi, Yuga. Along the busy leave on the Garagama, Mondo, Busy, and Logabu, can you lay Damadana, Damakuda, Gudushin, Didu, Busy, and Logabu, can you ga? We also do a moment, Mondo, Anna, can you lay This is Hama doing Anya, and I see Jama below at the Dama, Gandhi, Mogo, Wibatana, Nyana, Tuesday, Nyama, Yadi, Apona. Along the Amiaba, Igu Mauna Max, we don't Yogi Kudos and about to Uzemia the Jesus, Otayami, Diabala, Nidanawaga, Dayo Balido, what is the Mubala Kane Kandawaga, Dayo Balido, Tessa, Dayo Balido, Namadegi Balido, Ne Mahadadi Banado Bali Atagada Mahabari Banado. Shenari Boga, Bineva, Sandan, Chi, and you, Hoja, Ado, G, yet, Dulu, Hello, Diaro. Idia, Linara, Miajigo, Hoja, Dili, Menaja, Dili, Dia, by Shin, Logata. David Judah, yes, or Yashi, Guramiaji, Gono, Ayogi, the Mortaka, Go to Shin, Nina, Tabia, Shibu, like Java, Arahanda, the Sujeto, Mugo, Yaji, Yando, Uti, Matambi, Hoja, Nayu, Manaja, Mapili, Doja, Yaji, Yita, Digondo, Mugedi, Mulan, Napia, Alena, Sambugu, Nina, Papia, Yuba, Uzobi, Deyawe, Salajaya, Mulan, Hoja dan doa lama yang doa yang jawab sendawa wisata nasu mata naya itu alo. Jadi jauhan ini bima. Lisi sami ini yang jim kama ada. Tiada yang yashi saja deh. Abi apa ni go mau nama suruh miudo yogi terus sindu apa ini. Alung do yakwa dah. Shadu Yoda, Yudu Yuda, Dai do Diana, Nanga, Kawadu Gavada, Shiyo Yadagawa, Ananda, the Kuri Jamaje, Sei Chamaje, Hariana, Jilin, and Shin, is so young, William Jesus, Hotami, Jimmy Kaluna, so that Yatis and Jama, Jinaro, Yatigo. Along the Amiaba, Digomana, Sudo, Yogi, and Bonga, Nale, Nanja, Sina, and Dijawasi. Dile, change a joke of Wamia, also the Yogi, and Noya, and Lankai, Ma.
အာကြီးသောအထောက်ပံ့တွေဖြစ်ကြပါစေလို့ဦးဇင်းများသစ္စာဓမ္မဖြင့်ကျေးဇူးမပြုမိမှာမေတ္တာအာသီလမေတ္တာမထနာဖြင့်ဦးဇင်းတို့ရဲ့ဓမ္မပလင်ကိုစတင်ဖွင့်လှစ်အပ်ပါလေအားလုံးသောမိဘညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့အားယနေ့ညဦးဇင်းများကျေးဇူးပြုဟောကြားမယ့်တရားရဲ့ခေါင်းစဉ်ကကြီးမြတ်သူတို့နှလုံးသားပြောပါမှာတရားပါလေကြီးမြတ်သူတို့နှလုံးသားပါဗျာဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မတန်တိဆရာတော်ဘုရားလည်းဒီတရားကိုကျေးဇူးကိုဆက်တားမောင်မြတ်ဆိုပြီးတော့ဟောကြားခဲ့တဲ့တရားလေးရှိပါတယ်ဒီလိုဆရာတော်ဘုရားကိုယ်တော်တိုင်ကြွားရောက်ပြီးတော့ယောဂီတွေကိုကျေးဇူးဆက်ဖို့ပဲဆရာတော်ကဒီနေ့သရုပ်ရှုပတ်တဲ့သွားရဒီဘက်မှာအလုပ်တရားအလုံးအမတန်မှ၄၅ပွဲကြီးကင်ပန်းသွားတဲ့အတွက်အချောင်းကျိုးလေးမကြည့်ညွတ်တော့ကျမကြီးရသိစမပြေဘူးပေါ့နော်ကင်ပန်းတွန်းနေဟိုလိုကြီးတော့မဖြစ်ပါဘူးကင်ပန်းတွန်းနေပြီးတော့အလုံးအမတန်မှကင်ပန်းတွန်းလို့ဒါမနှက်ဖန်တဲ့တပတ်ကနှစ်ညအတိုင်းတိုင်းတော့နော်ဆရာတော်ဘုရားကကိုယ်တိုင်အားရပါရည်လာပြီးတော့တို့ပြိဿတို့အားကျေးဇူးဆက်ပေးပါမယ်လို့ဆရာတော်ဘုရားကဒါအမှားပါလိုက်ပါတယ်နော်ဒီနေ့မလာနိုင်တဲ့ဆရာတော်ဘုရားကနားလည်ပြီးဖို့အားလုံးကိုတောင်းပန်ခံလိုက်ပါတယ်မနက်ဖြန်ညနဲ့စပတ်ခါညဆိုတာဆရာတော်ဘုရားကိုယ်တိုင်လာရောက်ပြီးချီးမြှင့်မှာဖြစ်ပါတယ်နော်ဒါကြောင့်ဆရာတော်ဘုရားပြန်မှန်းလို့တဲ့အတွက်ဦးဇင်းတို့ဒါတည်ငါတာဝန်ရှင်ပြီးတော့ဒီနေ့ညဟောကြားရခြင်းဖြစ်ပါတယ်ဒီရလေးဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မတန်တိဆရာတော်ဘုရားကတော့သစ္စာစိုက်ပုံတွေနဲ့ခန္ဓာဉာဏ်ရောက်ပြီးဟောကြားပြီးမှကျေးဇူးကိုဆက်တောင်းအောင်မြတ်ဆိုတဲ့ခေါင်းစဉ်နဲ့ဟောကြားတဲ့တရားလေးကိုအခြေခံပြီးမှဦးဇင်းတို့ဆရာတော်ဘုရားအတိုင်းကိုနိုင်နိုင်ချွတ်ချွတ်ယောဂီတွေကိုခန္ဓာဉာဏ်ရောက်သစ္စာစိုက်တဲ့အထိနိုင်နိုင်ချွတ်ချွတ်မသွားနိုင်စေတဲ့အတွက်ဦးဇင်းကတုတ်တန်လေးနဲ့တွဲဆက်ပြီးတော့သွားပြီးမှဖြစ်ပါတယ်တရားရဲ့ခေါင်းစဉ်ကကြီးမြတ်သူတို့နှလုံးသားပြောပါတရားပါလေကြီးမြတ်သူတို့နှလုံးသားပါဗျာဒီတရားကိုလည်းဒီနေ့ဒီစုခမ်းမှာလည်းလာရောက်ပြီးကျေးဇူးဆက်ပြီးတော့ဟောကြားရခြင်းရဲ့အဓိကရည်ရွယ်ချက်ကနှစ်ချက်ချင်းလို့ရှိတယ်။နံပါတ်1ချက်ဒီချာမှတ်တော့အားလုံးသောလူသားတို့သည်သိခြင်းတရားကိုတရိယာဖို့နံပါတ်1ဘာကိုတရိယာဖို့ပါလဲသိခြင်းတရားကိုတရိယာဖို့ပါဗျာနံပါတ်2လောကကယန္တာမြတ်သုံးပါးအပါအဝင်မိမိတို့ရဲ့မိမိဖြစ်ဖြစ်အနန္တကိုင်းကျေးဇူးရှင်ဆရာသမားတွေဒီမိမိတို့ကမှကျေးဇူးအကျွေးတွေရှိနေတယ်ဆိုရင်အဲ့ဒီအကျွေးတွေကိုရှင်သာရိပုတ္တရာကိုရောမြတ်ကြီးဘယ်လိုကြည်အောင်ဆက်သွားခဲ့တယ်လဲဆိုရဲကိုရောမြတ်ကြီးကျေးဇူးဆက်ခဲ့ပုံအချင်းရာနဲ့တို့အားလုံးသောယေရှုခရစ်မှာလည်းယနေ့တရားနာရရောက်ရှိနေတဲ့မိဘညီကိုမောင်နှမဆွေတော်မျိုးတော်အပေါင်းတို့ကိုကျေးဇူးတရားကိုသိစေခြင်းလို့နံပါတ်1ဘာကိုသိစေခြင်းလို့ပါလဲကျေးဇူးတရားကိုသိစေခြင်းပါဗျာဒီရွယ်ချက်နှစ်ချက်နဲ့ပြင်နိုင်ထားပြီးလို့ဒီတရားနဲ့ကျေးဇူးဆက်ကြခြင်းဖြစ်ပါလေဘာတရားပါလဲကြီးမြတ်သူတို့နှလုံးသားဗျာဧကံသမယဘဂဝါသောဝတိယဝိဟရတိဇေတဝဏီအာနာထပိဋိကတအာရမိဧကံသမယတခါတမမဘဂဝါဘုံတော်6ဆုံးတကူကုန်နှင့်ပြည့်စုံကြောကြရှင်တော်မြတ်ဗျာတိသာဝတိယံသာဝတိတိအနိ၌အာနာထပိဋိကနာအနာရဝေတတိကြီးအာရမိနလုံးမူလျောပြောစရာကောင်းလာပြီထတော်ဇေတဝဏီစေတုံရောက်မောင်းရွှေကြောင်းလိုက်တော်ကြီးအတွင်မှာဝိဟရတိတရားဓမ္မဟောညွှန်မြတ်ကနိညာရှင်ပြောတရင်သုံးစံဒီတော်မူစဉ်တခါတပါမြတ်စွာဘုရားရှင်တောင်းကြည့်ပြီးမွန်စေတုံရောက်မောင်းရွှေကြောင်းလိုက်တော်ကြီးအတွင်မှာဂိအောင်မွေလျောစံပြောတော်မူသည်စဉ်ဒီနာဘဝနာတမေယနာထုခါကာလစီယုံငါအာယတမတာရိပုတ္တောလက်ရရယပညာတိတရရနဲ့အရှင်သာရိပုတ္တရာကိုရောမြတ်သည်ဇာတောဝရဏီကိုရောမြတ်အမွေဘွားရာတိုက်ခတ်အတွင်မှာအာဘာလိကိုယောဂဝေဒနာနှိစ္စခံရပြီးဖြစ်၍ဝိဟရတိနေရ၏တခါတပါမြတ်စွာဘုရားရှင်တောင်းကြည့်ပြီးမိုးစီတော်ရောင်မောင်းရွှေကြောင်းတိုက်တော်ကြီးအတွင်မှာဂိအောင်မွေလျောစံပြောတော်မူသည်စဉ်ရှင်သာရိပုတ္တရာကိုရောမြတ်မိမိရဲ့မွေးဖွားရာတိုက်ခန်းအတွင်မှာ
yoga yani Preta yi shintari bodara bhaviri Dini wa avarina tu yoga bhimani Sando lagi guru ya vivaya daikani mabrini vashikami Prini vahosan choni yogi yogi Shintari bodara guru ya Mimi ye vivaya ho Magara tenga nalaga yoga mimi ye vivaya kei daikani ma Prini vahosan chao mahawaka tanjok bali doma yasuwari Dagu mahawaka tanjok athaganaga ache point yagaga Maha Tatati Tayane Ma Lise Konakune Alum Rita Yogi to the time Maha Tatati Tayan Lise Shikuni so you do your yes on Shashin Guram Yazile, Prinega Sanome Chibo. Yes, I'm Yashin Guram Prinega Masami Ma. That was just a people. Now somebody go Lise Mawa Yaku. Wiluwa Shwangema Wasu Wakadomugevi. Yakamyashin Guramyane, Wiluwa Yuangu Wasu Wakayaga. That does show you in Umiro Hulu, 1, 3, Tone, Yoga Jiyaro Uri. 1, 3, Tone, Yoga Yan, Yasoya Senasi in Omuraga. Adi Yoga Pimbeli, Wiluwa Shang in Mabrini, saying Gomala. Since I had Contado. Oh, Nabini Gansamu. Begu ni Ubadana Ubadagi Kore, Pareta, Liva, Ure, Nabini Gansamu, Mapanjaya Libu. Tinia now Sela Nomyama, Nabi Aguren Chituma, Jutan we made 2 Peta, Panawai, Gile, Chubu, Janili. The Ajama Tazam Yashiram, bring them Samele. They long and they yoga with an adigo. Ashi Palaga Palatama and Tinto movie. Yoyi, Ayi Palaga Palatama and one day the yoga with an adigo, the Tama Bowl is Yashin yoga and Dima yoga, no? Says you got a group of Yaku. Dimia would time the Tama Bowl is yoga. And Yashin Gurovena, Madia, what was so sunny, soiny here, Ashi Palaga Palatama. Ataku, you get the cook at your Madrid to Yashin Gurovena, any Palatama wins something in Madilu Shadi. That now, Mimi yet that will say not easy, take choked. I Mimi yet the Mava Sonny, but on Kencho there, but I that you will have a Panzana to you. Mimi would I chase you me. So now we make 2 Pata Parabai Chile, Chichusia, Chinese, a Jamaica now, Yashin Gurovena. They never must have many Ayupala Palatama Wenza. Wala Kindo the nature village, so you will do a young video, take outside the same Leraga. They are when they are chatting out of Dauti, even zero young monks, you jump like those and how they achieve. You do those that go one and don't will do a young man wants to want that as well. Don't like it. Now it is in a young you get out of passion from the Caribbean yacht. Sendari Rama Nava and Hannah, the Caribbean yacht of Yashin Ramago, here of him, oh, Karwaki Shiku, your Puja, Didu, Alo. Who are written a little shooting my tongue to Pedro. Sendari Borago, Mimi, Midaya, Lia, something and good job movie. Jolly, don't like it. I can't go on Suro, I might be anything I will go on any cool, Google and Tina Woody. The Viasi lady of Tashi, Toby Machine, without you who pay him. I maybe tell you, we also think that now, what you call and do look baby so. Shenari Borago, yet. Mimi and Halata Mava when Saya, the Adima, a chain pine up yet. Halata Mava when Halo Louis. A chain I only Halata Mava when Halo Louis, Halata Mava, Tari, Kajado. To lay out and shin by Puro, Mia Tia, Yandoma, I do it a good way. Oh, yes, Yashin Guru, Yajilan, that door is you, Umi, Gulu, 1, 3, 2, Yoga, maybe. Logamam Yashin and Layer Yellow, Yasude, Agata, Nabashiyama. Yasam Yashin, she will bring them and San Yuto and she did a Dama Revolution, Agata, Nabadu, Paya, bring them, Massami, Shuswa.
ရိနိဗ္ဗာန်ဆိုင်ရုထုံးတန်ရှိလေသလားမိမိရဲ့ဉာဏ်စကုနဲ့ရှေးသာသနာခေတ်ကိုဉာဏ်စကုနဲ့လှမ်း၍မျောကြည့်ရန်တော့အခါဘာဝတာပထမဩအခါဘာဝတာကဘာလို့ဒီတန်လည်းမြာပရိနိဗ္ဗာန်မဆန်ပြီးရှိဘူးဆိုပရိနိဗ္ဗာန်ဆိုင်ရုထုံးတန်ရှိတယ်ပြီးတော့အဲ့တော့ငါပရိနိဗ္ဗာန်ဆန်လာလို့ဟုတ်ပါပြီငါရဲ့တန်ကလည်းဘလောက်ကြံရှိနေသေးလဲမိမိရဲ့တန်ကိုဉာဏ်စကုနဲ့ဆင်ခြင်ကြည့်တော့တတ္တာဟမေဝအာယုသင်္ခါရောလက်ရရရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့တတ္တဟာခုနှစ်ရက်ပဲကြံရှိတော့တယ်ရှင်သာရိပုတ္တရာကိုရောမြတ်ဘယ်နှစ်ရက်ပဲကြံရှိတယ်ဟိုဘာမှဒီပါဝင်ဦးစင်းတို့မျိုးတို့အာဟာလူစုရှိတော်မျိုးတော်ယောဂီသူတော်စင်နေဦးစင်းတို့လူဘုံလူဘဝလူလောကကြီးဘယ်နှစ်ရက်နေရာအောင်မှာလို့သိပါလားသိပါဗျာဇီဝိတံญาတိကာလောသဒီဟလိဣဗေနံဂတိဘင်းစေတိဇီဝလောကတမေအာနိမိတ်ဒါနနာရယိကိုယ်ပဲနဲ့ပဲချင်းပဲယောဂနဲ့ဘလို့ပုံစံနဲ့ဘလို့သိငိုင်းမှာသိရမယ်ဆိုတာဘယ်ဆိုသိလဲသိပါဗျာတို့ကတော့မသိချင်းနေတဲ့ရှင်သန်နေတဲ့သူတို့ကဉာဏ်အဖြစ်စင်ကြယ်သွားပြီမိမိဘဝကိုမိမိအလင်းရောင်နဲ့ဉာဏ်နဲ့ရှောင်လန်းနိုင်တဲ့ကိုယ်ပဲနဲ့ပဲချင်းသိမှဆိုတာသိတယ်သိပေမဲ့လည်းအဲ့ဒီချင်းချင်းကိုမတုံ့တော့ဒီခန္ဓာကိုယ်ကြီးကိုထားရတာဒီလိုလိုစဉ်းစားကြည့်တော့ခန္ဓာကြီးရပါပြီဆိုကြတဲ့တို့ဒီခန္ဓာကြီးကိုမကျွေးရတဲ့နေ့မမိုးရတဲ့နေ့ရှိသလားရှိပါဘူး။အိုးဒီခန္ဓာကြီးကိုယောဂီရဲ့နေစဉ်ရက်ဆက်ဟောပေါင်းစားလာပြီးဝိပ္ပိလိုက်ရရေချိုးပေးလိုက်ရအစာမျိုးစုံအချိုးလိုရင်အချိုးကျွေးလိုက်ရအချင်းလိုရင်ချင်းကျွေးလိုက်ရအိုးခန္ဓာကိုယ်နေစဉ်ရက်ဆက်ထားလိုက်ရတော့ဒုက္ခရုဇဉ်တွေကတော့ခန္ဓာဝင်ရလေးလို့ဒီမှာမတည်ဘူးပေါ့အဓိကကတော့ဒီလိုခန္ဓာဝင်ခန္ဓာကိစ္စတွေကိုလုပ်ပြရတာကိုအချိန်ကြီးကိုပြီးတော့စင်ရဲကြီးကြီးဆုံးလို့ခန္ဓာဝင်လေးလာတယ်ချကြတယ်မိမိရဲ့တက်တန်းကိုဆင်ခြင်တော့9ရက်ပဲနေရတော့ဟောကောင်းပြီနာငါရဲ့တက်တန်းက9ရက်ကြံရှိရတော့ဟုတ်ပါလေငါဒီဘယ်နေရာမှာပြိနိဗ္ဗာန်ဆိုင်ရင်ကောင်းမလဲဆင်ခြင်တော့မိမိပြိနိဗ္ဗာန်ဆံမဲ့ယတ္တိတာကိုဆင်ခြင်တော့ယောဂီတို့ကြီးရှင်သာရိပုတ္တရာကိုရောမြတ်အပါဝင်ကြီးတော်ဆုံးကဟိုအမျိုးသမီးတွေမှာလည်းစာလာလို့တတိသူစာလာလို့ဒါမိကုမိမာတွေနော်ဒီမိမိတို့ရဲ့မိမိဖြစ်တဲ့ဥပဒါကြီးပုံလေးမှညာသာသမီ9ယောက်ဘူးကပေးထားတာသာသမီ9ယောက်လုံးကဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်မှာကြည်တယ်ရှင်သာရိပုတ္တရာကိုရောမြတ်ဆိုတဲ့လက်ရတော်ညာအထာတော်ဘာကြီးနဲ့ယဟန္တာတွေဖြစ်လို့ဘုရားရှင်ကိုရောမြတ်ရဲ့သာသနာမှာမိမိတို့ရဲ့ယာတုထာဂရတွေအတိအသီးနဲ့ယဟန္တာတွေဖြစ်ပြီးတော့လောကကြီးကိုဒုက္ခဇတ်သိမ်းတော်ပြီးအလင်းရောင်နဲ့ရှောက်ပြီးပေမဲ့သာသမီ9ယောက်လုံးကိုဝေဖွာပေးထားတဲ့မိမိဖြစ်တဲ့တာလီပုံဒီမှာကြီးကတော့မေသာဒိဋ္ဌိအယူရှိနေတယ်ယောဂီတို့ဘာယူရှိနေတယ်မေသာဒိဋ္ဌိအယူရှိတာဟောငါဒီဘုရားရှင်ကိုရောမြတ်ဒီဓမ္မစကြာတရားကိုငါဒီလေနိုင်ဆုံးသောပုဂ္ဂိုလ်မြတ်ကြီးဖြစ်ပါလျက်အာလုံးသောတတ္တဝဝိနည်းတွေကိုငါကိုယ်တိုင်ကတင်ချေချိုးနိုင်ပါလျက်နဲ့ငါဒီမိမိရဲ့အကျွေးတွေမိမိရဲ့လူဘိုးတွေကိုမိစ္ဆာတွေယူဝါရှိနေတဲ့မိမိကိုမကယ်တင်နိုင်ဘူးမဆွဲတင်နိုင်ဘူးဆိုရင်ငါလူတွေကလည်းကြည့်ရဲ့နဲ့မိမိလူဘိုးတွေလည်းငါကြည့်မှာမဟုတ်ဒါကြောင့်ငါမသိခင်မှာမိမိဖေဖေတို့ရဲ့ဂျေစုတရားမျိုးအကျွေးတွေကိုငါကြည့်အောင်စမ်းတယ်ဒါကြောင့်ငါဒီမိမိကိုတရားဟောပြီးမှငါရဲ့မူလဘရာတက္ကံမိမိအိမ်မှာပဲငါဒီနိဗ္ဗာန်ဆောင်ရဲ့မိမိပြိဋိဘံဆံရယတ္တိတာကိုဆုံးဖြတ်ချက်ချတယ်။ဆုံးဖြတ်ချက်ချပြီးတော့ထုံးစံတိုင်းနဲ့မျိုးဖြစ်တဲ့ဆိုမှကိုခေါ်ဒီလေးမိမိရောရောဘယ်သွားပါတပည့်တို့အတူတူပါတဲ့ယဟန်တပည့်900ရှိတယ်ဟိုလင်းလူသားပေါ်ဖြစ်ခဲ့ပြီးတော့ရတယ်နော်။ရှင်သာရိပုတ္တရာဘုရားမြတ်ဒီပဋ္ဌာန်းတရားကိုအဲ့ဒီလင်းလူသားဖြစ်ခဲ့တဲ့ယဟန်900ကိုပေါ်တာ။ဒီယဟန်900ကရှင်မြတ်ဘယ်သွားပါလိုက်ဒီသာသနာတူတူလက်တွဲပြီးပြုတဲ့ယဟန်900အဲ့တော့ဒီလေးဆုံးကပြောတာယဟန်900ကိုပြောလိုက်ရှင်သာရိပုတ္တရာဘုရားမြတ်မနက်ဖြန်ပြီးထွက်ဖို့လိုရှိတယ်အခုဒါကြောင့်မြတ်ဆောင်မြတ်ရှင်ဘုရားမြတ်စီသွားကြတဲ့တပိတ်သင်္ကန်းတွေကိုသိမိမိရဲ့မွေးမွားရာမဟာဗရာတိုင်းကနာလကရောပြီးကြမယ်တော့ပြောဘုန်းကြီးတော်ဆုံးကလည်းရှင်ပြတို့ဗျာအရှင်ပြတို့ရဲ့ဥပိ္ပဇေဆရာပြတော်မူတဲ့လက်ရတော်ရဲ့ဘုရားမြတ်ကြီးခရီးထွက်ဖို့လိုရှိပါတယ်ဗျာဒါကြောင့်ရှင်ပြတို့တပိတ်သင်္ကန်းတွေကိုသုံးပြီးသိသိဒီမှာဘုရားမြတ်ကြီးကြောင်းရှိကိုစုယုံပြီးမှအရှင်ပြတို့ဘုရားရှင်ဘုရားမြတ်ကိုဖူးမျိုးသွားကြလို့ဗျာအာလုံးစည်းဝေးတန်ပြီးတော့ဟိုးတပိတ်သင်္ကန်းတွေယူလို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးဦးဆောင်ပြီးမှမြတ်စွာဘုရားရှင်ကိုရောမြတ်ရှိတယ်။ကန္နာပုရိအကြောင်းတိုင်းတော်တွင်သို့ဝင်တော်မူလို့ဘုရားရှင်ကိုရောမြတ်ရှိရောက်တော့
ရှင်သာရိပုတ္တရာကိုတော်မြတ်ကြီးလက်တော်လေးထိုးပြီးမှလက်အုပ်လေးချီပြီးလျှောက်ထားတာကအနုဇာနာတုမိဗန္တိဘဂဝါနုဇာနာတုသူကတောပရိနိဗ္ဗာန်ကာလောမေယတထောအာယုတေခါရောကောင်းသောစကားကိုအမြဲတမ်းပြောပြဆုံးမတော်မူရပါသောမြတ်စွာဘုရားဘုရားသခင်တော်သာရိပုတ္တရာသည်ဤနေ့ကသံဃာခုနှစ်ပြည့်မြောက်တဲ့နေ့မှာပရိနိဗ္ဗာန်ဆံတော်မယ်ဘုရားဘုရားတပည့်တော်ပရိနိဗ္ဗာန်ဆံမှုအချိန်တန်ပါပြီဘုရားဒါကြောင့်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားသည်ဘုရားတပည့်တော်သာရိပုတ္တရာအားပရိနိဗ္ဗာန်ဆံမှုခွင့်ပြုတော်မူပါရှင်ဘုရားဒီပရိနိဗ္ဗာန်ဆံမှုခွင့်ပြုပါယောဂီတို့တောင်းမှလျှောက်တော့ဘုရားရှင်ကိုယ်နဲ့ကတော့ထုံးစံတိုင်းပဲစေတရည်ရှင်ဒီပရိနိဗ္ဗာန်ဆံတော်လို့လည်းမတိုက်တော့ပါဘူးပရိနိဗ္ဗာန်ဆံတော်လို့ပြောလိုက်ရင်တာလိတာလိဘုရားမင်းသွားပြီးသေတော့လို့ပြောလိုက်တာနဲ့မတူဘူးလားတူလားတူပါပါဘုရားယဟန်နာတွေမှာအပြစ်မရှိပေမဲ့တခြားသောအယူဝါဒမှနေတဲ့တိဋ္ဌိယပက္ကန္တကတွေကရှင်ဂေါရမအစရှိတဲ့ပုဂ္ဂိုလ်တွေသေခြင်းတရားကိုချီးမွမ်းနေဆိုတဲ့ကဲရဲ့ဆွဆွဲတဲ့ဘေးကလွတ်မှာကြောက်လို့ဘုရားရှင်ကိုယ်တော်မြတ်စေတသွားတော်လို့လည်းမပြောဘူးပရိနိဗ္ဗာန်မဆံမာသေးတဲ့ဦးလည်းမတားပါဘူးတားလိုက်ပြီဆိုရင်ဘုရားရှင်အပါဝင်ယဟန်နာကိုယ်တော်မြတ်တွေဒီချစ်ချင်းလောဘတဏှာတွေကိုအရတ္တမပြင်ပယ်တတ်ပြီးလေပြောစေတဲ့မခွဲနိုင်လို့ရှင်သာရိပုတ္တရာကိုတားတယ်ဆိုတဲ့ဆွဆွဲချက်ကြီးထွက်လာမှကြောက်လို့ဘုရားကတားလေမတားပါဘူးပြောပြီးတော့မြင်လည်းမမြင်ဘူးတိုက်လည်းမကြုံဘူးဘုရားရှင်မိတာကတခုလည်းပဲပြီးဟုတ်ပြီချက်သားပရိနိဗ္ဗာန်ဆန္ဒတော့သင်ဟုတ်ပါပြီဘယ်အရက်ပဲဒီတော့မှာပရိနိဗ္ဗာန်ဆံပါလေဩဘုရားတပည့်တော်မွေးထားတဲ့ဝိသမီကျေးဇူးရှင်မိမိကမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ပုံမှာအမျိုးအာဃာတတွေထားပြီးမှအရှင်ဘုရားကိုငုံပြီးတော့မှမိစ္ဆာတိကြီးယူဝါဒရှိနေတယ်ဘုရားပစ္စည်းဥစ္စာတွေချမ်းသာလေးပါးလျက်နဲ့ခွန်မင်းကြီးကိုဆွဲပြီးမှမကုံတစ်ပတ်ခေါ်အိမ်တော်ကိုလှည့်လေလိုက်တောင်းစားတဲ့တောင်းသားဘဝကိုမရမလားဆိုပြီးတော့ဘုရားသခင်တို့ဒီကောင်မ9ယောက်ကိုအမုန်းကြီးမုန်းနာတဲ့အရှင်ဘုရားကတည်းကကိုခေါ်သွားရမလားဆိုပြီးတော့အရှင်ဘုရားကိုမုန်းတယ်ဗျာဒါကြောင့်မြတ်ဘုရားတပည့်တော်ရဲ့မိမိကိုအကျွေးတွေကိုလူတွေကိုကြည်အောင်ဆက်ပြီးမှအရှင်ဘုရားပုံမှာမုန်းပြီးတဲ့အမုန်းတွေကိုပြည်စီကိုဘုရားတပည့်တော်တရားဟောပြီးမှမိမိရဲ့တိုင်ခန်းထဲမှာဒီနိဗ္ဗာန်ဆံမယ်ဗျာပြောတော့ထုံးစံတိုင်းပဲဘုရားရှင်တို့ဒီကာလိဗုဒ္ဓရာကြီးအေးမင်းပရိနိဗ္ဗာန်ဆံတာတော့ဟုတ်ပါတယ်ကွယ်သင်္ကြန်တော်လိုက်ရတော်ရန်ပြင်ညာဣသရရတဲ့ယဟန်သူယဟန်မြတ်ပုဂ္ဂိုလ်မျိုးကိုဒီနေရာဆောက်လို့တောင်း9ရက်ပြင်ရောက်တဲ့နေ့မှာတဲ့ရဲ့ညီတော်နောက်တော်ယဟန်တန်ဃာတွေပါဝင်တဲ့ရဲ့ဒကာဒကမတွေဟာတဲ့ကိုဖူးမြော်ရဖို့ဆိုတာမဖြစ်နိုင်တော့ဘူးတဲ့ရဲ့တရားကိုနာကြားရဖို့ဆိုတာမဖြစ်နိုင်တော့ဘူးဒါကြောင့်ငါဘုရားရှင်တွေတော့ပြိဋ္ဌာန်၄ပါးကိုနောက်ဆုံးပိတ်တရားလေးဟောကြားပြီးပါဘုရားရှင်ကိုတော်တိုင်ကိုတော်မြတ်ကြီးကိုတရားဟောခိုင်းတာနော်ဟောရိုးရိုးရှင်သာရိပုတ္တရာကိုတော်မြတ်ပရိနိဗ္ဗာန်ဆံလို့အကြောင်းဘုရားကိုလျှောက်ပြီးလေလို့အတန်လဲကြားတော့ကောင်းပြီတစ်မျိုးလုံးစင်ညာပတ်ပုံနေအဲ့တော့အိုးပြအိမ်ဒီအိမ်မှာတယောက်မှမကြအောင်တစ်မျိုးလုံးစေတော်ကြောင်းကိုပုတ်စုလေးစေတော်ကြောင်းတော်ကြီးအားလုံးရုပ်ရည်လူတွေနဲ့တဘောဘောနဲ့ပြည့်ဘုရားရှင်ကိုတော်မြတ်ကြီးလည်းမိမိရဲ့သားတော်ကြီးရဲ့နောက်ဆုံးပိတ်တရားကိုကိုယ်တိုင်နားမယ်ဆိုတော့ဓမ္မသနာပလင်ကြီးကိုစေတော်ကြောင်းတော်ရဲ့ရှေ့တွင်းမှာချလို့ပလင်မောခြေတော်လေးချပြီးထိုင်ပြီးကိုတော်မြတ်ကိုတော်တိုင်တရားနာတယ်ရှင်သာရိပုတ္တရာကိုတော်မြတ်ကြီးလည်းနောက်ဆုံးပိတ်တရားကိုတကူမျိုးစုံပြပြီးတော့ဘုရားရှင်ကိုတော်မြတ်ကဟောစီစဉ်တာပြီးလို့ကိုလက်ကတော့ထိုလက်အုပ်လေးချီဂျူးလေးတုပ်လို့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ခြေတော်အစုံကြာမရုံတို့ကိုနှစ်ခုနဲ့တိုက်ဦးခိုက်ပြီးမှရုပ်သူအာရပါယနောက်ဆုံးနေ့ရှိခိုးခြင်းနဲ့ရှိခိုးတယ်တရားဟောတယ်များဂျူးလေးတုပ်ပြီးတော့ဘုရားရှင်ကိုတော်မြတ်ကိုရှိခိုးတဲ့အဲဒီဂျူးတုပ်ရလေးပဲရုပ်သူကြီးကောင်းကင်နဲ့တဘိုးတော်နဲ့ဇံပြန်တက်ထန်းတစ်ဆင့်မြင့်လောက်တဲ့နေရာထိလက်အုပ်ချီလေးနဲ့ပြန်ချဘုရားရှင်ကိုတော်မြတ်ရဲ့ခြေတော်အစုံကြာမရုံကိုနှစ်ခုနဲ့တိုက်ပြီးမှအာရပါယရှိခိုးနောက်ဆုံးတော့ဖူးမြော်ခြင်းနဲ့ဖူးမြော်တယ်နော်အဲ့တော့ယောဂီတို့တစ်ဆင့်ကြောက်ရှိခိုးလိုက်ဒီလိုနဲ့ထန်း9ဆင့်မြင်နေရရောက်ရောကောင်းကင်ကိုထက်ဝဲမှာထက်ဝဲထွက်ဒီမလင်းခွေလို့ယောဂီကြီးတကူမျိုးစုံပြန်ပြီးတော့ကောင်းကင်မှာတရားဟောပြီးရှင်သာရိပုတ္တရာကိုတော်မြတ်ကြီးတစ်ခါမှာစัจ जा ဝရိဘုံသဏ္ဍာန်နဲ့ဖန်ဆင်းလို့တရားဟောတယ်တခါမှာမြင်းမို့တောင်းမြင်းကြီးပုံစံနဲ့တကူလိုနဲ့ဖန်ဆင်းပြီးတရားဟောတယ်ဟိုတခါမှာယောဂီကြီးဟိုကောင်းကင်ကိုလူသားအလုံးကရှင်မြတ်ကောင်းကင်လူသားတွေကဟောပြီးတော့ခုနေတဲ့ချိန်အဲ့ဒီကောင်းကင်ရှင်မှာမဟာသမုဒ္ဒရာကြီးလိုင်းကြီးရိုက်ခတ်ပြီးမှလိုင်းလံလေးထဲမှာတရားလေးတွေပြောင်းနေလာတဲ့ပုံစံလေးတွေမဟာသမုဒ္ဒရာကြီးကိုလည်းဗန်စင်ပြီးမှမျိုးစုံအာရပါယတရားဟောတယ်အာရပါယတရားတွေလည်းဟောပြီးပြီလေဆိုတော့တရားဒေသနာဆုံးလို့
Bác sĩ chú đâu giờ đi về đâu rồi được hỗ trợ này áo của nhà xe của nhà xóm nhà gì của nó nhà gì chỉ rồi ở sông cha bao lâu đi vô na bố này đây cũng cái gì ai ya phải là năng sâu xe khu đi mà sao thà ra cả bạn đi bố nó chỉ mà đâu vừa tao nhà xóm này à Imena barana, hodi ya sobi ya shingolo miyadi ya hodi chiro aso jamalo nuku mundana thaya. Yagu edu biyadabido aya baya naku netai ukai naiu atwa. Dabatara dahadari kan gabatadin anoshido. Adi chena de chigala dai dai baramido dana dila asashi ya baramido urida biyadabido phichi ateba phya. Yes, I am the other video that the Chile about the lady quit the what they had. The children of Warima, you they had in Nashi, they had a new money, they had a pia. Tilo the Chino views on the other video of one another amount that they Chile about the late Peninsula. Pia viola, she had a Gabama, you change okay about pia. The thing Chile about the lady. They change they tell me, Matana, the Nabana, the Upari, Kitchen, Raga, Pia, the Video, she read at the Gure Shiba, Pia. Or you just come as you go up as a cheer as so Jabal, usually get to Ayabaya, whom you Jinu, Pia, the Video, Isakeda, Pia, Dini Maro, Pia, the Video, Sanari, Giri. Yogi, the Chaya, Sana Pirala, Shimpari, Podraya, Sana Pirala. Yadavira, Shia, Odino Chilo, so Javalu, Yagu, Ayabaya, Puyo, and the video leading the thing about the lady, Bisakere. No matter the thing about the Lintama, no matter the Yeswa, we are point home, Muveva. Pianas are point home, who are doing Shimpari, Lama, Tarami, Jelly, Ediwama, Kigate. Loki Sarabini and Luimanama, who would even appear to make a deep hole. Jetty, the way Homani, ship round down China Shia. Hello, Dollar Sarabini in India, local council, the local day. Pianas are the local, Chichu and the Tatavari, Yando, Yansan, and Moolin or Chido. Dinner teaching Amadi Tara, to drop by teacher lady, too much too late. Udo Kamu, you be nice, and Pena is level super ladies of Apilu, and you do it. Along no she at the right day to mention Johnny. John had a Yashin go to any one up, Yama, the thing John is raw. The same I go about the right day by immediate to PJ on the whole on it. I stand in about the holy level, down my sheet, down money, how what tree. Trevima, to do that, like you need it, Pampering, you know, you have to pay you, Pampering, and you find time, you saw that. Yashin go to a teacher that you Pampering, Kanganai. And the Pampering told me, Yashin go to who saw that. Piaga the Yate Buku Shatan on the Yodo, Konya Dine. Palatama wins Hade Suraga, Konya Dine, a low Yosanaga, Sale Masaro, the Palatama Chana and Nidonia, your Melo Meshapene, Nidona Tamava wins Hade Lukori. Konya Low, Yate Buchiao, any family woman time. Doye Konaga, Chinagura, Monkey, Tara, the Tia, and not take on Yabu to the recipe. Family and Uzo Yamana, Banchi, Yamilo, Uzori. Banchina, Alu, Tilo, Tilo, Mahona, Palatama, when Zaya, yes, on Yashin Guru, Yaya, Nama, Konya, Melo Michel, Mataja, Matlo, Vene, Konya, and Banchi, move your Uzo Vira. Konya, Nima, Yashina, and Morana, this are your horo. Two super season to Tilo, Yashina, a shame of Saki Yamaho. Maybe a Gaya, Italia, Shahamia, and Yamo, Hina. Oh, I know you're going to they are doing China. Piashin Guromia Guru line, the Yamaho even it, a Jim Udo China Quayam, Majin Yamame, Shahamia Bala, oh, shall like that. I let the Sudomia let them on Hollywood, you came, calling a mimi, I got out kitchen and say, Stand away, I don't do it though. Can't have me up. This time I did it at all. I got out of my hobby of Yashin Guromia, the hobby made. Yashin Guromia, the hobby of now I made it to make Konaga, the Lordship of Abu Judah when I had to cite him. Judama when they are so to do it, allow no kid on it, that right, just the Lord of Judama again. And I love Judama when I also, that's what Yashin Guromia Hulu, he or his that time and this, or his that child do it along of a super and a Bono Timaro Mubandom Yaswamia, the other Shimia Lugu Konya, Konanya Shine. My son about my agent, only look, Babylon, you, time your party, who be at it, the Gomagudo Gandhi.
ဘုရားသခင်တော်လူမင်းနာမည်ဓမ္မမင်းစည်းစိမ်ချမ်းသာတွေကိုအလိုရှိလို့ဘုရားသခင်တော်ဒီကုသိုလ်ကောင်းမှုပြုခဲ့တာမဟုတ်ပါဘုရားဘုရားသခင်တော်ရဲ့ဒီကုသိုလ်ကောင်းမှုသည်လက်ရတော်ရန်ပညာဣတရရတဲ့ယဟန်လူရမြတ်ပုဂ္ဂိုလ်မျိုးရဲ့အကြောင်းထောက်ပံ့ဖြစ်ပါစေဘုရားစုပန်ခဲ့တာသင်ဒီနောင်တသိန်းချင်းနဲ့ဘဝတသိန်းလက်ထက်မှာဂေါတမဗုဒ္ဓအရှိတဲ့ဘုရားပွင့်ပြီးဆိုရင်အဲ့ဒီဘုရားရှင်ရဲ့လက်ထက်မှာပါဠိဗုဒ္ဓရာမီနဲ့ပညာဣတရရတဲ့အထက်ကြတော်ရဖြစ်လိမ့်မယ်ဣတရပြီးခဲ့တယ်အဲ့ဒီမှာအလုံးမတသိဘုရားရှင်မြတ်စွာဘုရားကိုယ်တော်မြတ်လက်ထက်တော်ကပါရမီတွေဖြည့်ခြင်းလာခဲ့လိုက်တာဘုရားသခင်တော်နဘုရင်နာနဲ့သိချင်းနေတဲ့ဘဝနဲ့ဘဝအချင်းချင်းကြုံရရတယ်ဆိုတာဘုရားသခင်တော်ချက်နဲ့ရည်ရွယ်ချက်မပါခဲ့ပါဘုရားအရှင်ဘုရားရဟောဒီလိုခြေတော်အစုံကြာပလုံးတွေကိုယခုကဲ့သို့ဖူးမြောခြင်းတို့တတိတော်ပြီးဆက်ခဲ့တာဒီနေ့မှာတော့ဘုရားသခင်တော်ရဲ့ဆန္ဒတွေပြည့်ပြီးပရိသတ်တို့ကြီးရှင်သာရိပုတ္တရာကိုတော်မြတ်မြတ်စွာဘုရားရှင်ကိုတော်မြတ်ကိုအားရပါရဖူးမြောခွင့်မရဘူးလားရလားဖူးမြောခွင့်ရတယ်လို့တတိတော်ပြီးဆက်ခဲ့တာဒီနေ့အားရပါရရှစ်ခိုးခွင့်ဖူးမြောခွင့်ရလို့တတိတော်ရဲ့ဆန္ဒတွေပြည့်ပြီးဒါကြောင့်ဘုရားတပည့်တော်ဒီနေ့ဒီချိန်အားစလို့နောင်9ရက်ပြင်းရောက်တဲ့ဒီမှာအနေကေဗုဒ္ဓတရတဟတိပဝိတ္တအဇနအမနံကိမံဒုက္ခတိတရနိဗ္ဗာန်ဘုရေဘဝိတိတ်တမိဗန္ဒီဘုန်းတော်နေတော်လေးတော်ဘာတော်ဘုရားတော်မြတ်စွာဘုရားတုံမေရှင်ရတို့နေဧကထာတိတခုရီသောတရားဌာနဘုံဘဝမှာဘုနာနောက်ဓမ္မပရိသန္တိဝတိနာတပံပရိသန္တိနေသောအဖြစ်ဧကထာတိအရှင်ဘုရားတို့နဲ့တပည့်တော်ဒီနေ့အစလို့9ရက်ပြည့်မြောက်တဲ့ဒီမှာတဏှာရဲမှာဟောဒီလိုမျက်လက်ချင်းဆိုင်ပြီးတော့ပြန်လဲပေါင်းစုံနိုင်ဝင်ဒီလက်ကြီးဘယ်တော့မှမရှိနိုင်ပါတော့ဘူးဘုရားဧကဧကဝိတ္တသောထိုတဲ့သူသောပေါင်းစုံနိုင်ဝင်ကိုစိတ်နောဘုရားတပည့်တော်ဓမ္မတန်လျာဖြင့်အကျွင်းမဲ့ပေတတ်ခဲ့ပြီးပါပြီဘုရားဒါယောဂီဘာလို့စင်လို့မိမိတို့စင်တို့တွေကဒီဝတိခန္ဓာနဲ့အနည်းဆုံးသောတာပန်မှာတိအောင်မလုပ်နိုင်ဘူးဆိုရင်ယောဂီ30ပုံမှာတဏှာမှာတစ်ချက်ချင်းမှာအခုလိုကုသိုလ်ကောင်းမှုတွေတူတူပြည့်ခဲ့ကြလို့မျက်နှာချင်းဆိုင်ပြီးတော့ပြန်ပြီးတော့မတွေ့နိုင်ဘူးလားတွေ့နိုင်လားတွေ့နိုင်ပါရဲ့ဗျာခန္ဓာဆောင်းလို့ဖြစ်ပေါ်မယ်ဆိုတို့တို့ကပြန်ပြီးတော့ပေါင်းစုံနိုင်ခွင့်ရှိသေးတယ်တွေ့နိုင်ခွင့်ရှိသေးတယ်ရှင်သာရိပုတ္တရာကိုတော်မြတ်ကရုပ်ရုပ်ဒီနေ့9ရက်ပြည့်မြောက်တဲ့အခါပရိနိဗ္ဗာန်ဆံမီဆိုတော့ခန္ဓာအစားထိုးစရာလိုသေးလားလိုပါဘူးမြတ်စွာဘုရားရှင်ကိုတော်မြတ်တို့နဲ့ဘုံဘဝမှာမျက်နှာချင်းဆိုင်ပြီးတော့အတူတူဝိတာတဆိုတဲ့အတူတူပေါင်းစုံခွင့်ရနိုင်စရာအကြောင်းရှိသေးလားရှိပါဘူးဗျာဒီမှာဝိတာတော်ထိုးခဲ့သူတော်ပေါင်းစုံနိုင်ဝင်ကိုစိတ်နောဘုရားသခင်တော်ဓမ္မနာတရားဖြင့်အချင်းမဲ့ပေတတ်ခဲ့ပြီးပါပြီဗျာဒါကြောင့်မြတ်စွာဘုရားအညီကိဗုဒ္ဓတရနဟတိတိမ်မောင်များစွာသောဘုရားရှင်တို့၏ဝန်ဆန်းချုပ်ငြိမ်းရုပ်သိမ်းတော်မူကြရာဖြစ်သောအာဇရစံဖြူသွားကျူနှွမ်းယူတိုင်းကိုဝါခြင်းလည်းမရှိသောနိဗ္ဗာန်မှာစံဖြူခြင်းမရှိဘူးသွားကျူခြင်းမရှိဘူးကိစ္စအသေးယောဂါတွေဥမာယောဂါတွေကြောက်ကဲ့ယောဂါတွေနိဗ္ဗာန်မှာမရှိဘူးယောဂီဦးဇင်းတို့စံဖြူသွားကျူဦးဇင်းယောဂါမရှိဘူးအသက်အစမ်းရဒီယောဂါမျိုးစုံမရှိမှတော့အဲ့ဒီနေရာဒီပူလောင်မှလားငြိမ်းနေမှလားငြိမ်းပါအဆရဆရိပါလေမြတ်ယုတ်ကိုင်ဘွားခြင်းလည်းမရှိတော့အမတန်သုတိပြည့်အသက်တရားခြင်းလည်းမရှိတော့အမတန်အိုဝိနာဝိတိခြင်းနဲ့ဒီဒုက္ခအလုံးလုံးကင်းဝေးရာဖြစ်ပေတော့နိဗ္ဗာန်ဘုရေနိဗ္ဗာန်ရှိပြီးမြတ်တို့ဘဝိတိတ်တာမိဘုရားတပည့်တော်ဝန်ဆံချုပ်ငြိမ်းရုပ်သိမ်းတော်မူပါတော်မူမြတ်စွာဘုရားရှင်ဘုရားတပည့်တော်ကနောက်ဆုံးသူမျိုးခြင်းမှာဘုရားတပည့်တော်ကိုခရီးထွက်ဖို့ခွင့်ပြုတော်မူပါတော်ဧသာရိပုတ္တရာသင်သည်ကိုယ်ကိုယ်တိုင်သွားတဲ့အချိန်ကာလကိုကိုယ်တိုင်ကိုသိတယ်ကိုယ်ကိစ္စကိုသိတယ်ဘယ်သူကိစ္စဘယ်သူသိတယ်ကိုယ်ကိစ္စကိုသိပါတယ်ဗျာကိုယောဂီတို့ဘာမှလို့နေတို့လည်းတို့အလေးစုခမ်းမတို့မိသားစုတွေအားလုံးကိုယ်ကိစ္စကိုသိအောင်ကြိုးစားဖို့မလိုလားလိုလားလိုပါတယ်ဗျာကိုယ်ကိစ္စကိုသိချင်ရင်တော့ခန္ဓာပေါ်ဉာဏ်ရောက်တဲ့အလုပ်မှာတခြားတစ်ပါးကိုယ်အကြောင်းကိုသိနိုင်တဲ့နည်းလမ်းလောကမှာရှိသလားရှိပါဘူးဗျာဒါတော့ယောဂီကိုယ်ကိစ္စကိုဒုက္ခကိုဇက်သိချင်ရင်ကိုယ်တိုင်ခန္ဓာဉာဏ်ရောက်ဝိပဿနာလုပ်ပြီးကိုကြိုးစားပြီးတော့လုပ်ဖို့မလိုလားလိုလားလိုပါတယ်ဗျာကိုယ်ကိစ္စကိုသိတယ်ခြေသားတာရီပုဒ္ဒရာသွားတဲ့အချိန်ကာလသိတယ်သွားတော့ရှင်သာရိပုတ္တရာကိုတော်မြတ်တရားလည်းလက်ဦးလေးချီပြီးမှဘုရားရှင်ကိုတော်လည်းကိုနောက်ဆုံးသောဘုမောခြင်းနဲ့ယောဂီရဲ့နောက်ဆုံးနဲ့သွားလိုက်တာမိမိရဲ့မျက်စိကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကိုဖူးတွေးခွင့်မမြင်နိုင်တော့ဘူးဆိုတဲ့နေရာကြမှာနောက်အားတဲ့ငါတန်ခါ900နဲ့မိမိလမ်းကိုခဲခွာချွာတယ်ဘုရားရှင်ကိုတော်မြတ်ကလည်း
Perintah lewat ni namanya tangaliu, mimi tahu dia nausu higo lagi pusi jelu. Cita cita biru minu ye naulo dia nausu higo lagi pulai jauh. Perhatian kurangnya kau itu lagi le sudah. Sebelum jauh nolai mamnya kurangnya tempat campido. Tahu sih miu lang alu ni yang tanggalnya di. Sendiri kurangnya dia nausu higo lagi babu sama mujabi. Oh, 여기 누구도 쓰냐로 도산에 고고 주 시타래 고고리 고고 제수 지만하래 고고리 고고 제수 주하래 고고리 주고 노사감이 착과감이 수주디 완만내라 완내라 오 우르세리로 도산에 고 나야로야 비냐리라야래 신다리 복다 구로미지 피야 나오တဲ့ချိန်မှာဘုရားသခင်တော်ဒီစေတော်ကျောင်းတော်ကြီးကိုရောက်လာတဲ့အခါမှာအိုတော်ကဆိုရင်လက်ရရပညာဣတရရတဲ့ရှင်သာရိပုတ္တကိုရောမြတ်ကြီးအဖေကြောင့်မှန်ပြီခရာပညာဣတရရတဲ့ဓမ္မစက္ကတရားကိုများစွာလဲစေနိုင်တဲ့ရှင်သာရိပုတ္တကိုရောမြတ်ကြီးအဖေကြောင့်မှလည်းဘုရားလူတွေ့ရရဲတော်တွေကိုမေးဒီမှာရှင်ဘုရားလူကိုတပည့်တော်ဖူလူခဲ့ရခဲ့ပါတယ်ခရာဒီနေ့ဒီချိန်ကစလို့နောက်ခုနှစ်ရက်ပြင်ရောက်တဲ့ဒီမှာဘုရားသခင်တော်ဟောဒီစေတော်ကျောင်းတော်ကြီးကိုရောက်တဲ့အခါမှာအရှင်ဘုရားကိုဘယ်သူကိုမေးပြီးတော့တပည့်တော်တို့ဘယ်လိုဖူတွေးဝင်ရတော့မှလည်းဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတတ်တော်ရှုပြီးဦးမင်းတော်မူလို့ဝမ်းသွေးတိုးတဲ့ယောဂကြီးရပြီပါဘုရားဒီချိန်မှာရှင်ဘုရားတို့ဘုရားရှင်ကိုယ်တော်မြတ်ကိုခွဲခွာသွားတယ်ဆိုတာရက်ဆက်ရကြလို့မှလည်းရှင်ဘုရားပရိနိဗ္ဗာန်ဆံမှုအချိန်မတန်သေးပါဘူးဒီပါဦးဘုရားငိုကြယူကြတားထားရိုးရိုးရေးအိုးတောင်းဒီတမျိုးလုံးဘုရုဇင်တွေကတောင်းတာမှလည်းသရဏဂါမိမိုးသာနေနဲ့ဆူညာပွားလို့ရဟနာပုဂ္ဂိုလ်နာဂပုဂ္ဂိုလ်တွေကတော့ဓမ္မတန်ခါကြီးပွားပြီးမှဘုရောမြတ်ကြီးရဲ့နောက်ဆုံးမိကြီးကိုလိုက်ပို့ပြီးနောက်ဆုံးမိကြီးကိုလိုက်ပို့တော့ယောယိုကြီးပရိသတ်ကြီးကအများသွားရင်နဲ့နေကဆောင်တော်ကလက်တော်ကျောင်းတော်မှာလည်းဘုရားရှင်ကိုယ်တော်မြတ်တပါးနဲ့ကျန်ဒီတော်ရဟန်းတန်ခါတွေကိုပြန်စီစဉ်လို့ခြေစဝမနောက်ရဒီမှာယဟန်တန်ဃာတွေကိုနောက်ဆုံးပြီးဩဝါဒတရားကိုကိုလိုမြတ်ကြီးဟောကြားတာကအာဟုတော်မရှင်များယဟန်တော်များတို့တုံနေပြီပင်တို့သည်ဣဒေဝဣနိယမှာပဲတိတ်ခဏနေရခဲ့ကြဓမ္မမလေးမြတ်စွာဘုရားရှင်အပေါ်မှာမဟာပမာဏဘီလျောပေါ်စားခြင်းတို့မဟာအာပိစိတ်တကမရောက်ကြသည်ဖြင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးလည်းတတ်တော်ရှု၍ဦးမင်းတော်မူလို့ဝမ်းသွေးတိုးတဲ့ယောဂကြီးရပြီပါပြီခင်ဗျာဘုရားသခင်တော်မရှိတဲ့နောက်ပိုင်းမှာရှင်ညာတို့ဘုရားရှင်ရဲ့ပုံမှာကျင်းနာနာနဲ့ပြုစုလို့ဒီလိုမမေ့ကြပါနဲ့ခင်ဗျာအာဟုတော်မရှင်ညာရဲ့တော်များတို့သင်္ခါရနာမယုံနံဓမ္မသင်္ခါရဒီဆိုတာဟာဧဝံဘာဝိနောဤကဲ့သို့ဖြစ်လာပြီးလည်းပြည့်ရခြင်းသဘောရှိကြလေကုန်၏ယောဂီတို့၏သင်္ခါရမှန်ရင်ဖြည့်ပြီးရဲ့မွေးလာရဲ့သင်္ခါရမှန်အမြဲတမ်းဒီသဘောရှိတဲ့ကြောင့်တုံဒီရှင်ပြလို့သည်အပမရိနာခန္ဓာဉာဏ်ရောက်တရားဒီကိုမမေ့လို့တဲ့တတိတရားနဲ့နေရခဲ့ကြပါလို့ယဟန်ဒီကိုဩဝါဒပေးပြီးတော့မှယဟန်ဒီကိုအဲ့ဒီနေရာကပြန်စီလို့ဘူးတော့ခီးရှိဆက်ကြွားဆိုရဲကောင်းတဲ့တရားဓမ္မတွေကယောဂီတို့ကြီးလိုက်ပါပြီးတော့ထပ်ပြီးပို့ဆောင်ကျော်ကလည်းနဲ့ညီကလည်းတော်နေပြီဆိုတော့တရားဓမ္မတွေလည်းပြန်စီခြင်းလို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးခြေတော်မှန်မှန်နောက်ရက်ပြီးမှတရားဓမ္မတွေကိုဆုံးမလာကအာဟုတော်မရှင်တရားဓမ္မမောင်ပြောင်းတို့တုံမီပြီးတင်လို့လည်းပဲဣဒေဝဣတိယမှာပဲတိတ်ထထပြီးခဲ့ကြဧတာဤသောမကောအနာတိတ်မဏိယောဧတာဤသောမကောဟောဒီသိခြင်းဆိုရတဲ့ဒီဟာလက်ဝိသလုံးစုံသောလူနဲ့ဓမ္မတတဝါအလုံးတို့ထွက်အနာတိတ်မဏိယောပဲသူမှမလို့ဆန်နိုင်တဲ့လမ်းကြီးဖြစ်ပါသည်ယောဂီတို့လောကမှာသိခြင်းသဘောကိုလို့ဆန်နိုင်တဲ့လူရှိရလားရှိပါဘူးဗျာတရားနာနေတဲ့ယောဂီတို့ဦးဇင်းတို့တွေလည်းတနေ့ဘာဖြစ်မယ်သိပါပါဗျာယောဂီတို့ယဟန်တန်ဃာတွေလည်းတနေ့ဘာဖြစ်မယ်သိပါပါဗျာအိမ်မှာဆရာကြီးဆရာလေးတွေလည်းတနေ့ဘာဖြစ်မယ်သိပါပါဗျာသမထတွေလည်းတနေ့သိကြရမယ်ဟိုကြီးတွေလည်းတနေ့သိကြရမယ်ဂုံရှိသူဂုံမဲ့သူဆင်းရဲသူချမ်းသာသူလူသားတို့တနေ့မှသိကြရမယ်အော်မသိခင်မှာနေ့သိခြင်းတရားကိုရှင်နဲ့အသေးနဲ့ဉာဏ်နဲ့ကနေဆင်ခြင်လို့မသိခင်မှာတွေ့ကြုံစုံစည်းရတဲ့ညီကိုမောင်နှမချင်းရက်ွက်တဲ့မှာရက်ွက်သူရက်ွက်သားချင်းချင်းမြို့ထဲမှာမြို့သူမြို့သားချင်းချင်း
တေချင်းတရားကိုမြင်တဲ့ဆင်ခြင်နေတဲ့ပုဂ္ဂိုလ်ကမတည်ခင်မှာမတည်ခဏခါမှာတွေ့ကြုံစုံစည်းနေရတဲ့အတွေ့အကြုံစုံပြီးခွင့်လေးတွေကိုတန်ဖိုးထားတတ်လာပါလိမ့်မယ်မတည်ခင်မှာတွေ့ကြုံစုံစည်းနေရတဲ့ညီကိုမောင်နှမချင်းချင်းရွာထဲမှာရွာသူရွာသားချင်းချင်းမတည်ခင်မှာမေတ္တာတရားနဲ့ဆက်ဆံနိုင်လိမ့်မယ်အခုတော့ရက်ွက်တဲ့ကြည်လားရက်ွက်သူရက်ွက်သားချင်းချင်းရံဖြစ်နေထားတယ်အိမ်ထဲကိုကြည်လိုက်ညီကိုမောင်နှမချင်းချင်းပြောင်းဆန်းအောင်ရံဖြစ်နေထားတယ်လောကကြီးတနိုင်ငံနဲ့တနိုင်ငံစစ်ကြေကြီးမျိုးစုံရံဖြစ်နေတယ်ဆိုတာဘာကိုမိထားလို့သိချင်းတရားကိုမိထားလို့ပြောပါကိုမိထားလို့သိချင်းတရားကိုမိထားလို့ပါဗျာအခုရှင်သာရုပ်ကဘုရားမြတ်ကမှားနေပြီအာဟုတော်မရှင်ရယံတော်များတို့ဒီနာဤတော်မကိုဟောဒီသိချင်းဆိုတဲ့လံခကြီးဟာသဗ္ဗေတလုံးစုံဘုံတော်လူနဲ့ဓမ္မတ္တဝါအာလုံးတို့အတွက်ဘုရားဘာသာစရိယအစ္စလမ်ကဘာပေါ်မှာခန္ဓာရှိသူမိုင်းငါဒီနေ့မှမီးတဲ့ခန်းထဲမှာတက်ဆင်းရသူတို့တင်ယူလေးပဲတတိတေချာမေတ္တာကြောင့်တခါမှပေါင်းသူတော်ကောင်းတို့မငူချပါနဲ့အဲ့တော့တင်တို့ဒီမသိခင်မှာကိုယ်ခန္ဓာမြင်ရောက်ကိစ္စကြီးကိုလို့ပါလို့အပ္ပမဒိနာဓမ္မာတိထာတတိယကတိုင်းနာမိမိရဲ့ခန္ဓာရှိပြီးတဲ့ကိုဉာဏ်ဒီမှနဲ့ကြိုက်အောင်လုပ်ပြီးမှအနည်းဆုံးအပယ်လေးကိုမကြအောင်ဒိဋ္ဌိကိုပြီးကြလို့တော်တော်မှဒီအောင်ကြိုးစားနေခဲ့ကြပါလို့တရားဓမ္မတွေကိုလည်းအဲ့ဒီနေရာမှာပြန်ကြည့်တော်မူပြီးတော့ကိုတော်မြတ်ကြီးမိမိရဲ့တပည့်ဖြစ်တဲ့ယဟန်တန်ခါ900နဲ့ဒေသဆိုင်ပြည်ပြင်းနဲ့လမ်းကူလမ်းမှာယောဂီတို့ကိုတော်မြတ်ကြီးကတို့ရဲ့ရှင်မကြီးဘုရားကိုတော်မြတ်ကြီးငယ်ငယ်လေးကနေလေအောက်နဲ့ယောဂရှိခဲ့တာနော်တို့ခုခေတ်လိုပြောမယ်ဆိုရင်ဟောလို့ရဲ့အစာရင်တကယ်ပါလို့တပြေးတပြေးနဲ့ဒီပန်းနာယောဂလို့ပေါ့ငယ်တော့ကလည်းလေအောက်ဒီနာယောဂကခဏခဏထားခဲ့တာအဲ့တော့ဒီစတုမတူနဲ့ဒီနုညံ့တဲ့အရာတွေကိုစားရင်လည်းဒီလေအောက်ဒီနာကပျောက်ခဲ့တာတပြေးတပြေးဒီယောဂကဘလို့မှခုနေရမယ်ဝဏ္ဏကံလာဆိုတော့တပြေးတပြေးယောဂရှင်းလာတော့ဒုက္ခလိုပြောမယ်ဆိုကင်ဆာရဲ့နောက်ဆုံး9ဆင့်နောက်ဆုံးဆင့်ကိုရောက်ခဲ့ပြီဘယ်ဆင့်မှလည်းကုလို့မရတော့ဘူးအိုးဒီယောဂရနှိမ့်ဆက်လိုက်တာလမ်းမှာယောဂလူကြီးနှိမ့်ဆက်လိုက်တာတွေးတွေကန်လိုက်တာတမန်လုံးတွေးတွေကန်အားတော်မရှိလို့ညီတော်ဆုံးသားကတစ်ဖက်တွဲတယ်ပြောပြီးလို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးလည်းတွေးကန်ရတာအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအတိတ်ကနုစဉ်အခါတော့ကတို့ရဲ့ကိုရောမြတ်ကြီးဟိုနွားပိုင်ရှင်တယောက်ဖြစ်ခဲ့တာမိမိနွားကိုထိန်းချောင်းနေရင်လည်းအစာကျွေးရေတိုက်နေရင်လည်းမိမိနွားကိုမြှော့တော်ကောင်ကတွေ့လိုက်တာတွေ့လိုက်တော့တို့အလောင်းတော်နွားပိုင်ရှင်ရှင်သာရိပုတ္တရာဖြစ်လာမယ်အလောင်းတော်နွားပိုင်ရှင်ကငါတော့ကိုဒီမြုပ်တွေ့ရမလားဆိုတော့အဲ့ဒီမြုပ်စားပို့ပြီးတော့တတ်ခဲ့တာကအကြောင်းတရားဟုတ်ကဲ့နော်မြုပ်ကိုစားပို့ပြီးတော့တတ်ခဲ့တာကအကြောင်းတရားဒီနေ့ကိုယ်အန်တဲ့ဝေဒနာကြီးနဲ့ပေးဆက်ရတာကအကျိုးတရားဖြစ်ရောပြီးတော့လိုလားအကြောင်းကျိုးလားအကြောင်းကျိုးပါပြီးတော့ဘယ်လိုဓမ္မတွေပဲပေါ်လာအလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာအိုးအကြောင်းဓမ္မကြောင့်ကျိုးဓမ္မတွေပြိဿသမုပ္ပါဒ်တွေဆက်ရက်လက်ပြီးမှဒီခံရပြီအဲ့တော့တတိတရားနဲ့ဒိဋ္ဌိကြခုနှစ်ရက်မြောက်တဲ့ညနေဆောင်မှာနာလကရွာမဟုတ်တကားစီဆိုရောက်ပါတယ်ကလေးကြောက်ကစော်တယ်နာမည်လေးပြီးတယ်ဟဲ့အင်းလည်းဥပါဒီဝရအိုးမိမိရဲ့တကယ်သူလေးကဟဲ့သူတော်မအင်္ဂါမင်းပွားရှိလားအိုးရှိပါလေဟာမင်းမကိုတော့ပြောကြီးရွာထိတ်မှာတာကြီးဥပဒိတ်ကဒီအိမ်ကိုပြန်လာတယ်ညအိမ်မှာပဲအိမ်နေအဲ့တော့နောက်ပါဖြစ်တဲ့ရဟန်း900လည်းပါလာတယ်အဲ့တော့ရဟန်း900တော့ရုပ်တုတော်ဒီရဟန်းကြီးပြင်ထားလိုက်တော့ပြောခိုင်းတယ်ဥပယုပါလေကလေးဆိုတော့ထုံးနိုင်ကြီးသွားပြီးတော့ဘယ်ရောက်တော့ဘုမအောင်သူမင်းဆက်တယ်ပေါ့အဖွာဘာလို့ဒီကလေးရေးတော့ပြန်လေအိုးအဖွာရှားရှိမှကရုံးနဲ့ကိုလိုကြီးရောက်နေတယ်ဘာကြီးတဲ့ဒါဘုန်းကြီးလည်းမမြင်ဘူးသေးဘူးလေမရောက်ဘူးအိမ်ကိုပြန်မလာဘူးအဖွာအိမ်ရှိမှတော့ရွာရှိမှတော့ကြောင်နဲ့ငုံမြောင်ကြီးနဲ့900လောက်ရှိတယ်ဘာရောက်နေတယ်အဖွာရဲ့သားလို့ပြောတယ်သားကြီးအဖွာတိတ်ကလို့ပြောတယ်စဉ်းစားတယ်ဟမ်လူမိုက်သားမိုက်အိမ်ကထွက်သွားပါပြီဆိုတဲ့ဒီနေ့မှအိမ်ကိုပြန်လာနေခြင်းမရှိဘူးအစကတည်းကမင်းကငါပြောခဲ့တယ်ဘောဓမရဲ့တရားတွေကအမှားတွေပါလို့မင်းကငါထက်ကပြောနေပါလေနဲ့မင်းကငါ့ရင်ကိုခြေစုံကြပြီးမှဒီကိုမောင်နှမ6ယောက်လုံးခေါ်ပြီးတော့ပြန်သွားခဲ့တယ်အခုတော့ဘောဓမတရားတွေအမှားတွေဆိုတာမင်းသိလို့လူထွက်ချင်လို့ပြန်လာတာဖြစ်ပါလိမ့်မယ်ရွှေတွေဦးဇင်းကအဲ့ဒီတရားကိုပူဇော်ဒီတရားလေးကိုရအောင်လုပ်ပြရဘာလို့ဒီနေ့ဒီရွာမပြန်တော့တာတော့ပြန်လိုက်ရင်လူထွက်တဲ့ချိန်မှာကြောက်လို့နော်သူမသိလို့ရှင်တိုင်းဘောတော့ကိုလည်းကြီးပြန်လာတာမိခင်ကြီးကဘာဘလို့ထင်တာသူမထင်တယ်လို့ထင်တာဘောဓမရဲ့တရားတွေအမှားတွေပဲသိလို့ငါစီကိုပြန်လာတယ်လို့ထင်တာကိုရောမြတ်ကြီးကရုပ်လူထွက်ချင်လို့ပြန်လာတာဟုတ်သလားဟုတ်ပါဗျာမိမိရဲ့ကျေးဇူးတရားတွေကိုကြည်အောင်ဆက်ချင်လို့
วันนี้โยกิโดยตัวอย่างเนี่ยโยกอยู่ทิ้งช่วยมาอย่างเลยไอ้ดอกผู้ว่าอยู่ว่าทุกข์นั้นหัวด้วยนี่ให้หัวสวยหัวเปรี้ยวหัวอะไรนี่นะลูกแล้วทำอะไรแล้วมันทำอะไรโยตาจอมยาวมาละจอมยาวมาอะไรว่ามือดูเนี่ยมาลอกเลยนะที่บอกเลยก็พอเลยเอาพอเปลี่ยนอะไรเนี่ยเอาเปลี่ยนเยอะว่านี่อุ้ยโดก็พอเราเปลี่ยนเอาเราอุ้ยโดเองจ่อเรายากจ่อใครต้องนั้นไม่คุยแล้วมันแต่เราไม่ได้นะเราคงห้ามไม่ใช่โยโอ้โยกอะไรไม่สลายดาวบุรุษเนี่ยที่จะข้างนั้นโยกอะไรอะไรไม่สลายดาวที่ข้างนั้นยกมาอะไรยกมาเรานี่เราส่งนักการแต่ก็ยังให้เราการแต่ก็ใช้นาฬิกาด้วยเว้ยงาเราไอ้ที่จะมาปูนี้มาที่จะชี้เลยอุบัติเหตุงานก็มีอะไรนี่จะเป็นยังไงงานกูเช็คดูเองยังอะไรเช่นเดียวกันมีอะไรคู่เราโยกอะไรยากเสียกูเสียภาษาชีโร่สุโร่ไม่น่าอุตริยาบิโกไม่น่าอยู่แก่ลาบิโกไม่เป็นที่มาเชื่อมูลาเชื่อนะอุบัติเหตุย้อนอยู่ที่แม่เราเนี่ยที่ทุกตาที่พูดเราพูดเราเนี่ยที่ผมมาลงมุ่งนะนี่ก็มองมากกว่าที่เช่าเยาว์ลงหมดเลยทุกอย่างที่จีนเราเป็นอุบัติเหตุกูพิจารณาเลยกูสวยกว่ากันยีราลีสุดเลยจุดเวลีคนในด้านเนี่ยมีการสอนอยู่ยีราลีมาสอนอยู่ช่วยปีเลยกูเราเป็นที่เจ้าว่าละเจ้าเราก็จะอยู่ที่นั่นกูเลยดีว่าไม่ยากเดี๋ยวเราชมนั้นเนี่ยที่นั่นกูเราเนี่ยที่มีคุยแบบมีอย่างที่คนชี้จับมันดีเนี่ยพยายามที่จะมีการไม่สารีดีว่าเราคิดดูคนที่มาบอกจะหาทางที่วิลาอย่างที่บีไอ้มาจีวรก็เลยคนนั้นเนี่ยอย่างนั้นผิดอ่ะแต่ยกตัวอย่างนั้นผิดเลยนะโอ้ลูกมิวส์มีเรื่องมาเลยซาลาลูกที่ดูซาลาลูกอ้าวสิ่งนั้นที่เราบอกเนี่ยที่เราเบกุนมาคุยอย่างนั้นผิดเองมาแล้วที่เราได้เจอเนี่ยผิดอ่ะไอ้ดอกนี่ก็มองมาเลยกูคงบอกว่าที่เราได้เจอมาเนี่ยมาตัวโม่ดิพี่โอ้ตัวโม่ตรงนั้นตัวเย่พยายามกูเราเนี่ยมิมีရဲ့တာသမီးတွေကိုခုနှစ်သက်တာလောက်သုံးမကုန်ဖြုံးမကုန်အောင်စီးစိမ်ဥစ္စာတွေရှိနေပါမြန်နေခွက်မင်းကြီးကိုဆွဲပခုံးတစ်ဖက်ကိုပေါ်အိမ်နဂါကိုလိုက်တောင်းစားရတဲ့တောင်းသားတို့ရဲ့ဘုရားရှင်ကိုအဲ့လိုကိုဆွဆွဲထားတာဒီပုံမိမညာကြီးမိခင်ကြီးအိုးအိမ်နဂါကိုလည်းတောင်းတဲ့တောင်းသားဒီတောင်းသားဘောကိုမှတ်ရလားဒီတောင်းသားကမဲဆွဲရလားဆိုပြီးတော့တို့ဘုရားဘောမှာအလုံးလုံးလားအဲ့တော့ဒီမုံတွေမပြေမချင်းတရားမရဘူးဆိုတော့တိလို့အဲ့ဒီမာနလိုမျိုးအရင်ကြောက်အောင်လို့ဘုရားရှင်ကိုတော့မြေအကုန်လုံးတွေကိုဟောတာတင်မောတက်သောကနာတက်သွားတဲ့ခါကျတော့မိခင်ဆိုတော့ယောဂီတွေထုံးတဲ့နိုင်ကိုအိမ်ပြန်မလာတာကြားတဲ့သားကြီးကိုစိုးရင်စိတ်နဲ့နာတယ်ဆိုလို့စိုးရင်ဟိုဝါလည်းမတော်စိတ်ကောက်လာဟောဒီနေ့ပေါင်းရတဲ့ကြီးကြီးနေငါသားကြီးရဲ့ကျမကြီးကြီးကောင်းရလားဝါလည်းမတော်စိတ်ကောက်နေလို့မမမေးကြည့်နေတယ်ကြီးကြီးနေအဲ့တော့သူကြည့်နေနေပဲယောဂီတွေညာဥပိုင်းလည်းရောက်တော့ကောင်းကန်နေမိမိရဲ့အိမ်မှာအိုးနေဝုန်းဝန်းလက်လက်ကြီးလေးကသူ့အိမ်ကိုပြုတ်ချလာပြီးတော့သူသားကြီးနာခိုင်နေမျက်မင်းကြီးလေးယောက်ဖြစ်နေသူကတော့မျက်မင်းကြီးလေးယောက်ကမတည်သေးဘူးနော်ဟဲဒီသားဒီပုဂ္ဂိုလ်ကြီးငါတက်တာလည်းတခါမှမမြင်ဘူးပါလားအိုးဒီစုခမ်းမတွေကယောဂီနဲ့ယောဂီရဲ့တခြားစီအဲ့တိုင်ကမှဟိုကတကယ်အဲ့တိုင်ကလားအိုးဒီတော့လှသွားတဲ့ယောဂီဒီပုဂ္ဂိုလ်လိုက်နဲ့ချောမောတဲ့ပုဂ္ဂိုလ်ငါမမြင်ဘူးဘယ်လိုပုဂ္ဂိုလ်ကြီးလဲပြီးတော့ကိုရောင်ကိုကတော့ဘိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေလက်အိုလေးတွေချီပြီးတော့သူ့သားကြီးကိုမလုပ်ကြတော့ချစ်ခိုးနေတာမြင်တော့ဟဲဒီပုဂ္ဂိုလ်ကြီးတွေကလက်အိုချီပြီးတော့ငါနောက်ကိုချစ်ခိုးတယ်ငါသားကဘယ်လိုပုဂ္ဂိုလ်လဲဒီပုဂ္ဂိုလ်ကြီးကတော့ဘယ်လိုပုဂ္ဂိုလ်လဲဘုရားရှင်ကြီးလောကမှာသူကအမြတ်ဆုံးမှာဆိုတာမိခင်ကြီးခင်ဗျာသိသလားသိပါဗျာမသိတာသူကဟောတယ်အဲ့ဒါပုဂ္ဂိုလ်လေးရောက်ပြန်ကြလို့ရှင်းနိုင်လေဘောတော့မယ်နော်ပြန်တက်လိုက်ကောင်းပြီဟုတ်ပြန်တော့သူ့တက်ပြောင်းကိုကနင်းတဲ့ပုဂ္ဂိုလ်ကြီးတရားပဲကြောက်လာတယ်။အိုးသူတို့တက်စာပေါင်းများစွာပြောင်းကိုကနင်းတဲ့ပုဂ္ဂိုလ်ကြီးဆင်းလာပြန်ရော။အဲ့ဒါကနတ်တို့တည်းနဲ့တရားမင်းပြောနတ်တို့တည်းနဲ့ဗာမင်းတရားမင်းပါဗျာ။တော့လည်းနဲ့ရှင်သာရိပုတ္တရာကိုဆောက်တော့ရှင်များယောဂဝိညာဉ်ကြီးလိုက်တာဗျာ။ရှင်ဖို့ပြောတယ်ပြီးတော့ရှင်များရဲ့ယောဂဝိညာဉ်တွေကိုပြုစုပြရစီဘလို့တရားမင်းမင်းပြုစုရမလို့ငါမှပြုစုရပြီးတော့ဆုံးမပြီးပြန်နေထုတ်တယ်။တရားမင်းကိုဘာလုပ်တာတော့ပြီးတော့တရားမင်းကိုဘာလုပ်တာတော့ရောဘောနဲ့အိုးနဲ့မှပြီးမကုန်ဘူးထုတ်ပြတာဘုလိုနဲ့ကြီးကပြန်ပြုစုမဲ့လူရှိတယ်တရားမင်းနဲ့ပြန်သွားတရားမင်းပြန်သွားတော့မိခင်ကကြည့်နေတယ်ဟဲ့လာတဲ့လူတယောက်ထူးဆန်းတာတွေကိုသိချင်နေတယ်နောက်ဆုံးရောက်လာတဲ့ပုဂ္ဂိုလ်ကတော့ယောဂီကြီးကောင်းကင်ကဒီအကြောင်းကြလာပြီဆိုတဲ့ဉာဏ်နဲ့တည်းမိမိရဲ့နာမကကြောင့်တရားလုံးမိမိရဲ့အိမ်တန်ခမ်းတစ်ခုလုံးဒီလိုလိုနဲ့အိုးဝတ်ထွေပြီးမှရှေ့ရပုဂ္ဂိုလ်နှစ်ဦးနဲ့ဘာမှကိုဆက်ဆက်လို့များတဲ့ယောဂီဒီဘက်ကလာလည်းရှိတယ်
တကောအဲ့ဒီဘက်လည်းပြည့်စုံတယ်ရောင်းပေါ်လည်းတောက်လိုက်တာမိခင်ကြီးအိုးချီလိုက်တာဟဲ့ကြီးလားအကြောင်းလေးတောက်ပြီးပေါ်မှာထိုင်ရဘူးလေတော့နိုင်ဘောဒီအကြောင်းတော့မီးတစ်ခုကမလဲကျွေးတာကိုကတော့မီးမထုတ်မနဲ့ကုန်လေးလေဒီကတော့ပေါအောင်လို့လင်းအောင်လို့မလဲလုပ်ထားတယ်နော်ပွားနေအဲ့ဒါတော့တတိထားအဲ့ဒီမှာရုပ်လူတွေအကုန်လုံးအမောတယ်လေကြည့်တယ်ဒီပုဂ္ဂိုလ်ရတော့သူသိတယ်အဲ့ပုဂ္ဂိုလ်ရဲ့သုံးစားတိုင်းမဟာဗြဟ္မာမင်းကြီးနောက်ဆုံးရောက်တာဗာမင်းကြီးပါဗျာရှင်ရပြုစုရတယ်ဘလို့ဘူးပြန်နှင်ထုတ်လိုက်တာနှင်ထုတ်တော့ကတော့သုံးနာနဲ့သုံးအောင်ပြန်တော့မိခင်ကြီးသိချင်လို့ရောက်မှလည်းကံဝင်လာဟဲ့တာတော်ကြီးကျမကြီးစီကောင်းနေတာဟုတ်ပြီကျမကြီးရောမိမိရဲ့နောက်ဆုံးမလာဘူးရှေ့ပဲတိုးနေတယ်တေးရင်းတေးဝါဆိုရောက်နေပါပြီရဲ့ဟုတ်ပါပြီမိမိဘာလို့ဝင်လာတာလဲဟိုးမိမိဝင်လာတာတားရဲ့တမ်းမကြီးချင်နေတယ်သိချင်လို့ပြီးတော့လေမိမိသိချင်တာလည်းခုရှိတယ်တားရဲ့ဘာလို့မိမိတားစီကိုခုနကပထမဆုံးဟိုးနဲ့ပုံကိုကြီးကလောက်လာတယ်တော့ဟုတ်လေမိမိကဘာလို့အဲ့ဒါမစီစီလေးတားဟဲ့မိမိမသိဘူးလားမသိဘူးမိမိတို့ပြောနေတဲ့လောကကိုစောင့်ရှောက်နေတဲ့လောကပါဠနတ်မင်းကြီး၄ယောက်ဆိုတာအဲ့ဒီပုံကိုလေးမိမိရဲ့ဆိုတော့အံ့ဩပါတယ်လောကကိုစောင့်ရှောက်နေတဲ့လောကပါဠနတ်မင်းကြီးကငါဘုရားငါသားကိုရှ िख ိုးလာရောက်အောင်ငါသားဘုလူကိုအာနုဘဝကြီးရလားမေးတာဒုက္ခတော့ပြန်ကြည့်ရမိမိရဲ့ဘုလူကိုအာနုဘဝဘယ်လောက်ကြီးတယ်မဖြေပါဘူးဘုရားရှင်ကိုယ်တော်မြတ်ပေါ်မှာစိတ်ကွက်ပြီးမှဘုရားကိုမုန်းနေတဲ့မေတော်ကြီးဘုရားရဲ့ဂုဏ်ကျေးဇူးတွေသိစေခြင်းလို့မိမိရဲ့ဂုဏ်ကျေးဇူးဘယ်လောက်ရှိရဆိုတာမဖြေဘဲနဲ့အိုးမိမိကလည်းအဲ့ဒီနတ်မင်းကြီး၄ယောက်ဆိုတာတားတော်တို့ရဲ့လက်ဆောင်ဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာတော်မှာဘာစင်တမ်းမှရှိတာမဟုတ်ဘူးမိမိရဲ့နတ်မင်းကြီး၄ယောက်ဆိုတာတားတော်တို့ရဲ့သာသနာမှာအရန်ဆောင်ခြံဆောင်တော့ပဲအဆင်းရှိတယ်နတ်မင်းကြီး၄ယောက်သာသနာမှာပဲအဆင်းရှိခြံဆောင်နေတဲ့အဆင်းကနတ်မင်းကြီး၄ယောက်တော့မှတော့ခြံသာသနာမှာခြံဆောင်တဲ့အဆင်းကို33နမင်းအရန်မှုပြီးပြည်တဲ့ကိုကြီးကျော်လို့ဖေးကြီးကျော်လို့စဉ်းစားဖို့ဘယ်စင်နဲ့ရောက်ပြီဆိုတော့ကိုစဉ်းစားအဲ့တော့ဘိုးဘယ်တင်မဘိုးဘယ်တင်ပေါ့ကိုကျန်တဲ့ကိုဆုံးဖြတ်အဲ့တော့ထုံးစံနိုင်မယ်အရန်တော့ခြံတော့ဆင်းရှိတယ်ဟုတ်လို့လားသားတို့ရဲ့မိမိတော့မယုံမှာဟုတ်တယ်မိမိရဲ့သားတော်တို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်တိတ်တရာမင်းသားလေးပွားမြင်တော်မူစဉ်ကအန်နေမကြအောင်တန်လျက်လက်ဆွဲပြီးမှဆောင်းလျှောက်ပြီးခဲ့တာအဲ့ဒီနတ်မင်းကြီးလေးရောက်ဝင်ပြီ။အိုးမြတ်စွာဘုရားရှင်ရဲ့ဘုန်းတော်ကျေးဇူးတော်တွေကနဲ့တရားကိုယ်ကိုယ်လောက်အောင်ကြီးမားလာတယ်။ဘုရားရှင်ကိုယ်တော်မြတ်ရဲ့ပေါ်မှာကြည်ညိုတဲ့တရားတရားလေးတစ်ချက်ရောက်သွားတယ်နော်။ရောက်တော့မချိနဲ့သေးဘူး။ဟာတာခါထားလိုက်ဘူး။အဲ့လောက်နဲ့မရတက်မလာနဲ့မိမိသိချင်တာကဒုတိယရောက်လာတဲ့ပုဂ္ဂိုလ်သူတို့ကကိုယ်တော်ဘုရားလင်းနေအဲ့ဒါကတော့ဘယ်သူလဲမိမိရဲ့အဲ့ဒါကတော့တရားမဟုတ်ပါဘူးနဲ့တူတဲ့နဲ့တရားမင်းမာမိမိနဲ့တူတဲ့နဲ့ပါမင်းလေတရားမင်းပါဗျာအိုးငါသားကြီးကအဲ့ဒီလက်တို့တဲ့နဲ့တရားမင်းချက်ကိုဘုံလို့အာလူကိုကြီးရလားဥပတိယေကျေးဇူးအရှင်မွေးသမီးကြီးတေတို့လက်တို့တဲ့နဲ့တရားမင်းဆိုတာဣမသမိပါဒတိဟောဒီသာတော်တို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့သာမဏေတော်မှာတော့ဗန္တကကာမဏိရပတိတော်နောက်ကနေထီတို့ဖက်တို့ဘာနာကံပြီးမှနောက်ကလိုက်ရတဲ့ကပ္ပိယအစင်မောက်ပဲရှိတဲ့အမိတရားမင်းသာသနာမှာပဲဆင်းရှိကပ္ပိယအစင်မောက်အိုးငါကရဟုတ်လို့လားမိမိမယုံဘူးဟုတ်ပါတယ်မိမိသာတော်တို့ရဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ခုနဝါမြောက်တဲ့အချိန်ကာလမှာမေတော်ဖြစ်ခဲ့မှုတဲ့သံဒုတိယနန္ဒကိုအကြည့်မှုပြုပြီးမှယောဂီတို့၏တာဝနာလက်ဒီမှာအဘိဓမ္မာဘဏ္ဍကျမ်းကိုဟောခဲ့တယ်ဟုတ်တယ်အဘိဓမ္မာခုနှစ်ကျမ်းကိုမဟောခဲ့လားဟောခဲ့လားအဲဒီတာဝနာလက်ဒီကနေအဘိဓမ္မာတရားတွေကိုဟောကြားပြီးတော့လူပြည်ကိုဘယ်နည်းမှပြန်ဆင်းခဲ့တယ်ပလင်ကိုထိုးပြတာမို့ဒီနေ့ကိုထိုးပြတာဟောမင်းတို့လာပြီးနေမှာဆင်းခဲ့မဆင်းခဲ့ဆင်းခဲ့ပါရဲ့ဟိုယောဂီတို့သာမန်သုံးနေရနေပြီးမှဆင်းခဲ့တာမိမိသာတော်ရဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ခုနဝါမြောက်တာဝနာနတ်ပြည်ကိုပြီးဓမ္မတရားတွေဟောကြားလုံးကလူပြည်လူလောကကိုဝါကျွတ်တဲ့တရင်ချုပ်လာပြီးဟောဒီနေ့မှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်လူပြည်ဆင်းလာတော့နောက်ကနေပြီးမှကပိယလေးလိုစပိတ်လေးချမ်းပြီးမှဖဏတ်လေးဆွဲပြီးမှလိုက်ပို့ပြီးခဲ့တာနတ်တို့တည်းနင်းနတ်တို့တည်းနင်းအော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့ဘုံလူအာနုဘော်ဒီအော်ဝေရှိပြီးစွာဘုရားရှင်ကိုယ်တော်မြတ်ရဲ့ပေါ်မှာကြည်ညိုတဲ့တရားတရားတစ်ချက်ရောက်သွားတယ်မကြည့်နဲ့လေထားအဲ့ဒီပုဂ္ဂိုလ်ကြီးတာကြီးမိမိသိချင်တာကနောက်ဆုံးရောက်လာတဲ့ပုဂ္ဂိုလ်ကြီးအိုးသူလည်းရောက်လာရော
明明对方如果完全比较相信啊，来是不过的，马我们主要话大爷一个我不做嘞，明明我那个没事情了，对着那个生活上面的不着面子，都过年要啦，我说哦，明明这个没丢了，我丢了大爷，明明不要这个，你现在不要那个不说发达的嘞，马哈别马没几万没没，没给你考虑参加那个呢，哦。都话不要的，我个的嘛哈嘛没几样的，都打了我拿要的马路的哟，是高的比不上的比高的比，那高的差人的，我不要的我个的嘛哈嘛没呀，我打过啦，比如我个的好啦哦，明白的，是他们表难哟，研究的，哦，那上面些过了面的也碰到过俺们过的，我稀里爽。也是过了那红毛的，我们他在澳门申请的哟，由于慢慢那里天气的呀，刮到了，不要包嘛，只有那飞机的呀，啥子了，没拿机啦。别过了面这机的，明明也拿过机过了，机拿了看到明明，没拿的呀，来标路，没路的呀，来没钱的来明明标的喏，哈哈哈，没钱的就是他，标的喏，明明哪里个好讲哪嘞？哦，哒的罗的巴得哒。明明现在嘛对你那个，明明但是都把这大地被人好哩喽，那地在家里的嘛哩个，时候开了要弄都阿里个经济是的事业，明明大爷是呀，这个过来面耍面先过了面的，后那个阿里个的老年起来的面的阿米对，哎呀，哥哥阿有有的哩，那都哥哥阿有有的哩。ဘုရားကိုအာယုံပြုနေတဲ့အချိန်မှာဘုရားပေါ်မှာတရားတရားတွေကောင်းစွာပြီးဒီနေ့ဖြာဝေနေတဲ့အချိန်မှာကိုရောမြတ်ကြီးကဣဒံယရုချိန်ခါမှာတော့မမငါဤမာတာမွေသမီးခင်မိခင်ကြီးအာဓမ္မဒေသနာယတရားဟောဖို့အတွက်ကာလောအချိန်တည်းမီရှင်နာရီခွဲလို့တနာရီပြဖို့အတွက်5မိနစ်ပဲလိုတော့တယ်ရှင်သာရိပုတ္တရာကိုရောမြတ်ကတရားဝဲကခုမှစမှာကောင်းတာစဟောမလားရက်လိုက်ရမလားဣဒံယရုချိန်ခါမှာတော့ဓမ္မဒေသနာယတရားဟောဖို့အတွက်ကာလောအချိန်တည်းမီမိမိကိုဒီချိန်မှာတရားဟောဖို့ငါအချိန်တည်းမီမိမိကမျက်စောင်မျက်ရှင်ကိုတော့မြဲအကုန်လုံးကြီးစုတွေမိမိတကယ်သိချင်တာလားအိုးသိချင်တာပေါ့တာကြီးရဲ့တာကြီးပြောပြရင်တော့မိမိသိချင်တာပေါ့တာကြီးရဲ့ဒါကြောင့်မိမိသိချင်တယ်ဆိုမိမိလုပ်လို့ချီတာနော်မိမိအာယုံတော့စိတ်ကတော့နေတယ်မိမိနားဆိုင်တဲ့ဒေသတော့နော်မိမိနားကပြန်လာပြန်ကခန္ဓာကိုလက်ထားနော်မိမိမဟောမယ်တခြားနားတော့နော်အိုးတာရဲ့ဟောကြားပါတော့လက်ဦးကြီးချီဒီမှာလေးလေးနက်နက်တရားနာယူနေမိခင်ကြီးကိုအတူတွေစက်ဖို့အကျွေးလေးခြေကိုမိခင်ကြီးမိစ္ဆာလေးယူပါရကလူစီကိုနောက်ဆုံးပိအကျွေးဆက်တဲ့တရားကိုဟောကြားတော်မူတာကဥပါလိကကျေသူရှင်ဝိသမိခင်ကြီးအမန္တသာဘုတို့ဤတတ္ထုဆရာဖြစ်တော်မူသောမြတ်စွာဘုရားရှင်ဤဇာတကနေစာမွေခွာတော်မူစဉ်ခါ၌၎င်းမဟာဝိနည်းဓမ္မနေစာတတ္တော29နှစ်တွင်မှမြတ်သောတောထွက်တော်မူစဉ်ခါ၌၎င်းဓမ္မသဘောရိယစာတတ္တော35နှစ်အရွယ်မှာတပိဋကရွှေမြန်တော်ရ၍ဘုရားစင်စစ်ဖြစ်တော်မူစဉ်ခါ၌၎င်းဓမ္မစကပဝဒတိနာသာဗာရဏတိမိဂရောတော်မြိုင်ကြီးရဲ့မှာတရားဥဓမ္မစကြာတိနာဟောကြားတော်မူစဉ်ခါ၌၎င်းတတတတိလောကဓာတုစัจ java လာပေါင်း၌တောင်းသည်အာကံမိထာဘူထိန်သက္ကမတတ္တခအောင်တုံလုပ်ခဲ့ဘူးမေတော်ကြီးမိမိရဲ့သာတော်ရဲ့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုပြောရရင်တော့ဂုဏ်နိုင်မှာမဟုတ်ပါဘူးမိအာဒီတကပြောရမယ်ဆိုရင်သာတော်မြတ်စွာဘုရားရဲ့ဒေသနာအလောင်းတော်လေးဖွားမြင်တော်မူစဉ်ခါ၌တည်းချင်းသာတော်မြတ်စွာဘုရားအလောင်းတော်တတ်တော်29နှစ်ရွယ်မှာမြန်တော်တောထွက်တော်မူစဉ်ခါ၌တည်းချင်းသာတော်ရဲ့မြတ်စွာဘုရားတတ်တော်35နှစ်အရွယ်မှာတပိယုဒရွှေမြန်တော်ရ၍ဘုရားစင်စစ်ဖြစ်တော်မူစဉ်ခါ၌တည်းချင်းသာတော်ရဲ့မြတ်စွာဘုရားဗာရဏသီမိဂရောင်တော်မြိုင်ကြီးထဲမှာတရားဥဓမ္မစကြာဒေသနာဟောကြားတော်မူစဉ်ခါ၌တည်းဒီ4ချိန်လေးကဒီမိမိဟောဒီ2,400,000အထူးရှိတယ်မဟာပရဝီမြေပြင်တဝသမုဒ္ဒရာ4ဆင်းတောတောင်ရှိမျိုးအစာပြုလို့နတ်ပြည်6တဲ့ဗမဘုံ20နဲ့တကွာစัจ java လာပေါင်းတိုက်တောင်းသည်မြေပြင်ဆိုတာမဆိုတာပဲကောင်းကင်တစ်ခုလုံးကိုတွတ်ခါအောင်တုံလှုပ်စီနိုင်တော့ဘုံတကူအာမိဘောကြီးတယ်မြေတော်ကြီး
Oh, is it the Yamadabo, Abudamadabo? Tanorian, Siabian, Sabi, Budomedia, Kono, no, Budoria, oh, boy, Shiva, Paya, go, Ayo, Beauty, Badu, go, Ayo, Beauty. Oh, Yamo, Ayo, Beauty, yes, I'm changing a ball, my own, Chino, Jimpy, Kitty, Miggy, Eddie, Pity Lady, Chidara, Lady, Chobia, Dora, Naini, Pity Lega, Pip, Shure, Yanga, Man, Pity Chip, Patessa, Shure, Yanga, they got it, Namana, Pity Lega, Patessa, Amulia, so young, they naga, Patessa, this are Oh, Naga Mabadi Gurami Vore, Yashi, Bono Jesus, Session, Naga, Yanabi, Nava, Lady, Naga, Yana, Yana, Oh, Homori, why is the Yogi, the Piapoma, I will do the PD shame of Gono, Haria, Gono, Tamari, Jesus, Tamari, Jesus, PD, to Haria, shame on Gono, meeting and Yana, Chinoga, Chida, Gurumia, William, and I like how Yogi, you know, so long a trainer with the Kuna, Leno, and I do that candidate, Taria. Hadi detail Maladia, which I like this, Mimi to Town and Mamu, Mimi, a yoga when I would tend to down when you, she said, the Yahoraga. Over the Jesuit, Mudri, Amanadaro, that was Yaki of Yaswayashi. Dilena Santina, Amilagon, the Marina, Santa Maria, Lagon, Inya Yasa, Arado, Yamina, Lagon, Nyana, Tadana, Wimodi Yasa, Arado was singing it, Pisa, Vanano, Amilagon. Tamonama, Tadonu, Yaswayashi, Guramia, Tunia, to Midi, Nati. Lugo, Naya, a go away now, the one shall we. Machine, I love you, yellow, go down, nobody, Nayodan. Piashi, Guramia, go no Jesus, session, the other go catch it. I tell you, did the Hoja, the Mulati, she did nobody, your dami. Did the Naya Soma, 18 with you, Gabi, by you, Migi, Lord Avan, he gave me, Migi, body gave me. Oh, Dora, you get some body, Tira, Mero, I don't know, so now, you listen now. Betty, she did, Shenya, she like her would come little, Lua, don't like, oh, no, you might deny me the Yahora. Oh, my God, I'm using a change of people like that. Yashi, a bono to a church, Hora. Now, I am the Hora, Yogi, Muda, Ayo, that are Nidore, Anidore. Move, Link, or the Bore. Jesus said, "All I need to get out of the game, all of me told you. You also know that I will not go and you live the change you there. Shemia, Mudo, Ayo, that can be my idea. All of those Hannah, Suvi, how to be on Matana, Yogi, to be there. Yogi, put on your G. May a treaty, no woody will let G out, Sake, Masake. Senario, Ragoria, Higher, maybe had a higher name, who miss you are a shiki, as you marry a chessia, you are, Jesus Masato, also, may Sunday, and may Surio, Senario, Ragoria, give your target. So, Diamond, a bull like Yahweh, and he got in a Ludaima, Amishi. Yogi was in the Chuchu, Dali the Bidi. Come go joy your channel of his let you to just a machine. Ludai, and me Sura, Ludai Shimashi. The Ludama of Yaya, Abu Laya way the Nigari, Ludai Ma Amishi. Chidara Wike, Idesa Amile, Mivare. A million media, Mimi, the seal of a piece of blue. A carton will you be just our looks is okay. Thousand people tired, Mita, Yara, or Joe, Jonelle, Sheila. Chidara Wike, Idesa Amile, Amivare. A Jambia, a chin, where Drama Amile, Amivare. A Twitcher, Lare, Sidema Amile, Amivare. That means it was Sidolu. Siva Twitwi, say she and my Igane, we be Nama Amima Hopao. Shine in it, dream, let him do Elisia, to pay to be a you in the
ziwe, to me, a do thousand, I bow to a do. Chinamashi, Josia Samashi, Kingsia Pialemishilu, Chimutu, a do, Jehotu, a do, a boo boo, miawi, Doka, Bumulina, say, Inya, and we moe, Tole, Breda Dui, Amiha, Amiha. Oh, maybe around the my kitchen, Yogi, Amiha, Mita, and any show never about. Sasia, she will call it Swervima, the round the mouth while you kitchen, Amiha, Mita, Yaga, your Sheila. Any Jesus, the other good, the Andoya, do a J on set double, Malula, Yola. Oh, she not able to put on Yajimia, the Luna Pine Shimro, may make a Jesus, the blue, J on Sage. Jimmy, the Luna Pine Shimro, Jimmy Sheep, the Vietnam, I know the little chippy down and get it. Danga is the wish I tied, down my Shalhadaga. Out of my Yamanos and Sadaliga or Dami, a shame young in the middle, listen, you need to Gala, and Yadaga, Lady, Louis Gutia, Hobima, Kalana, Pia, Eddie lizard in the middle of Nana, a shame out of Yadavido, Taribo, Rapoma, Manita de Kayana, Manita that was in a shame, Yadavio, Kunto Bachi, Ivalu, Saya, Pitish, Marino Raga, the web, go down and oh, Yanni would down on Yanni, a shemia, a gishi, the heavy that the view of Shima, Yadi, Yoruma, Gishi, and Kundabachi, Valu, the Valley, the Var, Downman, Alo Dama, Piti, Suma, Tiro Shinayo, the Ramati, Mahasi, and nothing, and you think I was swinging up to the Buka. Sure, you know, Peter, I hope I will be the Tekina, but in a legend, Nipan on the outside of Ulaya. That's how we are Yaswamia Shigue, Nawakua Bondo, a new Boba Palatama, Betty or Palatama, a Sindu, a new Loma, Padiloma, Wadina, Dudia Zankatamana Sabi, a new Lopatilo, as long as an Abi, when Sado would be me. Tamanada, Sadota, saying a charming night. A new body desire Kana Kamasa, I drink a machine on Nevana, Daria, Neva, should be Mendo, but he never take on me, but he never wants to show me your window. Yes, I mean, I think Guromia, Tarodi, Situation, Guromia, but he never saw me. Oh, Lokaya. The get local will be sent to Lobani Chakano, Yogi with that sheets without Sudabi, that may Yogi Chika, one days on the Yuma, Yibi, Tokare. They were only on the scene among the Baudi, Pale, Sunya, Yi, Paway, Gomi. Puromji, Sano, meaning look on here and that we are Paway. Konaga, Canada, Goa, we are not a weekend. Yamalika, Mana, I will meet Hadi, Ayabaya, Kala, almost weekend. Mana, Ayabaya, something that Ayabaya, and they do like almost a weekend. That I love you. Don't you meet the Mekanali, meaning local land, look like Barinale, Jesus and Nipalu, Mabai, Mama, so ye is on it. Dai, be my Wajio, Madame Malopene. Children would not be savvy, how he said, Uta, Madame Lopene, Gamu Chobi, a Tano, the Bomajara, Suye, oh, Magaji and Alabuma, she and Nabu, the Yari, this Ajari, Nabu, Martin, the Luma Pibadi, oh, Chow, bring us some Chow, oh, my hola, Chiva Muro, San Giro, Nudin, Chivia, Mamono, Migi. The girl in such a thing, maybe like the last and our home teaching to so young Swane. Jousing Yaswane, then I will pay my only 20 machines here, let you live in Navi, how Pio, Prinevana Bao. Prineva was a chosen, they body, a people, the Raya, the Shido, Boni Maji, Mujui, Boni Maji, Valo, oh, Nagaman, swing you, so anything I did now. Aya, Bayati Sabia, now, Missuma, Kate had it, Navawa. Tadoniga, me, all the much of the ways of my mimi, are you, that they put in neighbors and what is Yogi, are you so little, so that way, I like the law. Then, lead the head, you wait, I like the law.
Mimi go this and the other, may suddenly you are a certain teacher. Mimi Tavoma, in Madia Monia, she had a big Namaji Swame, Mujui Navy, Oli Maji, Mujui Navy, Kadum Mujui Navy, Sarano Ashimorano, Nilani Hagina, Helen, Koramoni Korea Sukaro, Ahabaragumaro. Oh, Mimi Amanda, we are Taji, teacher, Bali Potera. Serano melodies were to such a maho, Charlie, Bali, and Latia, Dio, Mamma, ah, Karuna, she Hamida Api, Hoja, Doleva, oh, she was so nice, Taji, teacher, Bali Potera. Oh, Mimi and Daddy and we moved to a chain down Visuma, Bibi and Yala. Daddy and Yoga will not do Bona, your sister, Mori, baby, Mimi, Siku Jimmy, Yogi, Siku Dawe, Yala Gala. Bona, John Sissia Mori, call Bima Kuda, and Mandi and Bibi, Sibula Yali, Tado Daribo Dragodomi, along the Dolo Bima, Migi, Muji. Ajinalo Madame no Jose Yodo, Loy Mayako, Madame Lobi, my Gojin Sawa, Taji, Jagari Potera, Taji, Jagari Potera, Serano Meroges to Sati Maho, Jali, Paramine, Kakatarigo, Ajimodano, Melo, Gudeno, Nilani, Kai, Candida Swa. Again, what Yajigo, Nagodio, Mimi, your Bobo, and Amman, you are Taji, Jabali, Potera. Taji alone, love him, Mammy, Yujoyan, and Muji, Mimi, Tamajo, Bonamo, Sister, Kovima, Sigu, Darkway, Sigu, and Mariane, Migi, Sigu, Darway, Nala, the Lam. I know that when I say good, I will let me out of making it and I would really. Dada, you are only number who is studying. You are in a minute, when you get a bushy and in a maso. Kuna holding out Tina, I go to the Dias, the other Kenya song, Yajin Burome, Kono Chizu, Guna Sanima, Mimi, the Gavin, the Pire, Bataji. Ida Yalu, Diago, Dias, the other Kenya, Shimburome. Kono Chizu, Tigara, Yalu, Chegama, Tammy, Chimadi, Arekadawa. A dear movie, Banana, Ima, the baby with the holy, Bibi, Boma. Nidina, the little soldier is a baby, Posito, Swami, the Tasaka, Narima, Mimi, Queen, Yana, Marobi. Oh, Daddy, who she again was Mimi, beside you, what else, Circle, Diet, go, Jesus, Mimi, the Medicated, Haimangera, Diet. A good diet will be the Hama. Only Mimi and Nidingo, Mangata, Uzi, Brana, between a Pia, Ushido, Tamaro, she will get the Mimi, Swan, catching like a body, Swan, Queen, Jadi, the La. Is he where they come in your mess or anything? I look in it is a little woman, and not a Vima, Mimi, Queen, Mia, Naimarobi. And they got the jump out the Yagu, got the jump out Hongo. Carry no solo running, I'll live in another Mimi Queen, Miana Marobi. Daji, Mimi Daji, Johnny, the sound solo running like a party, Migi, John, Sako, Yadila. Nisa, what I think are Obara, Yadamino. Oh, is the one little Sandy did now about the more to hold the Mara, TV, Muila. Hey, Madame, with the Jama, Madame, you use the Diala Gaida, Kana, Yabima, this happy on Juza, Lula, Lula. Timia to the Luna by Shizu, a given ship in Melia, the very good man, Loga, calm yet of this such in the Mabisa, La Pisa, a Jewish me. No, a Jewish will let you on a Sakela. Do not be the hour of Jewish, maybe a Jew on Sunday, and not only on the Chipima. Shena Yoga, Guru Yakigo, Jim Yate, no longer so Yahu Suaro, 2 years no longer, this Sabi and the game on Jusa Lula. Now, that's all Jashim will have Chisi in our. Do you do your Gosia, they are so far, Abamani, Namati Tawe.
တို့ရရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးနောက်ဆုံးမိတ်မှာသွားတာလေအပ္ပမဒီနာဓမ္မာတိထမြတ်စွာဘုရားရှင်ကိုယ်တော်မြတ်တို့ကိုနောက်ဆုံးမိတ်တရားဟောကြားတော်မူခဲ့တာကဟန္တာနာတိဘိကဝေအာမန္တယာမိယောဝယဓမ္မသင်္ခါရအပ္ပမဒီနာဓမ္မာတိထဘေကဝေသန္တရာရိသမီးကိုပြောလို့ရှင်ညာကိုစေတာစေတမီတို့ဟန္တာရာနိသင်္ချေသားတို့နှင့်များတဲ့တော်ပေစွန့်ခွာ၍ဒေတာနာနိဗ္ဗာန်သို့ဆံမြန်းနေယခုဒီခါကာလကြီး၌ဘောတုမကသင်္ချေသားစေတမီတို့အားအာမန္တယာမိတို့စိတ်နဲ့အမှားစကားရဲ့လူစိတ်ဆုံးမှအရှိမှန်ကရှိရအောင်တည်တန်းစားတစ်ခုနဲ့ပြချမိမာတော်မူခဲ့ပေအံသင်္ခါရကံစိတ်ဝါကြောင့်လေးရာလူပေါင်းကပြုမဲ့ဖြစ်သွားရသည့်ဒီဘုမကသင်္ခါရတရားတို့သည်ယတမညိတဝယဓမ္မာေလူပဲနဲ့ပဲတော်ပဲမြမသာဝရကမြာတာမယလည်းပြပြရတဲ့တော်ရှိကြလေကုန်၏တတမထိုကသူဖြစ်သောသမျှပြရတဲ့တော်ရှိကြလေကုန်သောကြောင့်တုံမီနှင့်ခြေသားခြေသမီးတို့သည်အပမရိနာလောကီအာယုံကုန်လိုက်စားမိလျော့ညာသည်ပမာရတရားဟုခွာအပမာရဆိုတဲ့တတိတန်စင်ညတရားဖြင့်ဓမ္မာရိထာသီလသမာမြတ်ပညာဟုသုံးပြသိက္ခာကုကိစ္စကိုဝါဝါကုန်လို့ပြည့်စုံစီကြကုန်ရာတည်းဒါကြောင့်ခန္ဓာတရားလို့ဒီလိုလုပ်ပြီးမှကြီးမြတ်တဲ့နှလုံးသားပိုင်ရှင်တွေဖြစ်ပြီးတော့အကျွေးရှိကြည်အောင်ဆက်နိုင်တဲ့တာကောင်းသမီးကောင်းဇာနာများဖြစ်ကြပါစေလို့တိုက်တွန်းရင်းဦးစင်းတို့ရဲ့ကြီးမြတ်တဲ့နှလုံးသားဆိုတဲ့တရားဓမ္မဒေသနာတော်မြတ်ကြီးကိုအိန္ဒိယမှာပဲအဆုံးသတ်သာဓု၃ချိန်ဟောကာယမိမိတို့ဉာဏ်ကြိုးကိုပေါင်းများအားထုတ်ကြတော့ဓမ္မာနုဓမ္မပိပတိတို့